ยาสวาบยาโกรจายาวนโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะทีนี้21ရက်6လ2010ခုမင်္ဂလာပြုပါအသင်း၌သင်ကြားပို့ချအပ်သောလက်တွေ့သုံးချမင်္ဂလာနှင့်မေတ္တာသင်္นานတရားတော်များမနေ့ကတုန်းကမင်္ဂလာတရားအနေအားဖြင့်ဒါနင်္စဓမ္မစရိယာစာညာတကနင်္စတင်ကဟောအနဝိဇ္ဇာနိကမ္မာနိဣတံမင်္ဂလမုဒ္ဓမံဆိုတာရှင်းပြခဲ့ပြီးပါပြီ။ဒီနေ့တော့ရှင်းဆက်ပြီးအာရတိဝိရတိပါပါမြစ္ဆပါဏာစသံယမောအပမဒေါသဓမေတုဣတံမင်္ဂလမုဒ္ဓမံဆိုတဲ့မင်္ဂလာတရား၄ပါးပေါ့။အာရတိဆိုတာမကောင်းမှုတွေကနေအဝေးမှရှောင်ကျဉ်ခြင်းဝိရတိဆိုတာကမကောင်းမှုကိုအထူးသဖြင့်ရှောင်ကျဉ်ခြင်းအာရတိဝိရတိပါပါမြစ္ဆပါဏာစတံယမောရင့်မှုစေတတ်တဲ့တည်ရည်တရက်တွေအရက်တွေကိုတောက်စားခြင်းမှစောင့်စည်းခြင်းအပမရောစဓမေတုကုသိုလ်တရားတွေမှာမမေ့မလျော့ခြင်းအဲ့ဒီတရားတွေဟာဒီသဘောတရားတွေဟာမင်္ဂလာဖြစ်တယ်ဆိုပြီးတော့ဘုရားကထုတ်ပြကဲဒီတော့ဒီဟာကလည်းပဲစိတ်ပိုင်းဆိုင်ရာတွေတော်တော်အဓိကကျပါတယ်အာရတိမကောင်းမှုမှဝေးစွာရှောင်ရှားခြင်းဟာမင်္ဂလာဆိုတော့ဒီအဓိပ္ပာယ်ကိုပြောရမယ်ဆိုရင်မကောင်းမှုဆိုတာမနေ့ကတုန်းကဒုစရိုက်၁၀ပါးကိုပြောခဲ့ဒုစရိုက်၁၀ပါးကိုချုပ်လိုက်လို့ရှိရင်လောဘဆိုတဲ့လိုချင်မှုဒေါသဆိုတဲ့မကျေနပ်မှုမောဟဆိုတဲ့အမှန်ကိုမသိမမြင်မှုအဲ့ဒါမှအဆုံးသတ်အရင်ကအကြောင်းသုံးချက်ပေါ့လိုချင်မှုမကျေနပ်မှုအမှန်ကိုမသိမမြင်မှုရှိခဲ့ရင်ဒါအကုသိုလ်တွေဖြစ်ပြီမကောင်းမှုတွေဖြစ်ပြီအဲ့ဒီမှာအမိတွေနဲ့ခွဲလိုက်တော့ကာယကံဆိုတဲ့မကောင်းမှုဝစီကံဆိုတဲ့မကောင်းမှုမနောကံဆိုတဲ့မကောင်းမှုပြုမှုဆက်ဆံပုံတွေပေါ်လာပြုမှုဆက်ဆံပုံတွေမကောင်းတာတွေပေါ်လာအဲ့ဒီမကောင်းတာတွေကိုအာရတိဝေးရရှောင်ရမယ်အာရတိဝေးစွာရှောင်ခြင်းဆိုတာဘယ်လိုရှောင်တာလဲဆိုတော့တတ်เสียရမတွေ့လို့မတတ်ဘူးခိုးเสียရမတွေ့လို့မခိုးဘူးမိမိတို့ဒုစရိုက်မှုတွေကျူးလွန်စရာမရှိလို့မကျူးလွန်ဘူးဆိုတာဒါအဝေးရနေရှောင်တဲ့သဘောပဲလူတယောက်ချမ်းသာနေတဲ့အတွက်ခိုးခြင်းတတ်ခြင်းလိမ်ရင်းဒါတွေမရှိဘူးဆိုရင်ဒုစရိုက်မှုတွေမဖြစ်ရင်မကောင်းမှုကနေအဝေးကြီးကနေရှောင်ပါဠိလိုအာရတိလို့ခေါ်အဲ့ဒါကိုမြန်မာလင်္ကာအနေအားဖြင့်စာရွက်ထဲမှာတွေ့မှာပါမကောင်းမှုမှအဝေးကရှောင်ထမင်္ဂလာဆိုပြီးတော့မကောင်းမှုကနေအဝေးရှောင်နေဆိုတာမကြုံလို့မလုပ်တာပါတဲ့နော်မကြုံလို့မလုပ်တာဟာအဝေးကြီးကနေရှောင်တာပဲအဲ့တော့တချို့ကြတော့မကြုံမိမဲ့တက်တက်လိုက်ရှာပြီးတော့ကြုံကျင်ကြတယ်ဒါကြောင့်မလို့အာရတိဆိုတာအဝေးကြီးကနေရှောင်မှုအတွက်ညွန်ကြတာကိုဘသာကိုအိမ်မှာနေနေရတယ်ကိုကကိုကိုစိတ်ကူးလေးနဲ့ကိုကောင်းရမွန်ရလေးတွေးတော်ကောင်းတဲ့စာအုပ်စာတန်းလေးပါတိုးတော်အဲ့ဒါလို့မနေခြင်းညောင်းအပြင်ထွက်ပြီးတော့မဟုတ်တာတွေရှာခြင်းညကြံခြင်းညအဲ့ဒါဆိုရင်မကောင်းမှုကနေအဝေးကရှောင်တာမဟုတ်တော့ခုနပြောသလိုနေရုံနေစဉ်တိုင်းကိုကကိုကောင်းကောင်းမွန်မွန်လေးနေမယ်ဆိုရင်ဒါမကောင်းမှုကနေဝေးစွာရှောင်တာပေါ့မကောင်းမှုကနေအဝေးကြီးရရှောင်တာလိုက်မရှာတော့
ไรไม่ชาวิสระมะกอมุบะเนี่ยอวิริยะเนี่ยชาวเนี่ยดีโลตะเช่มัดทาบ่อะไรใส่ไม่ชาเตยดีกิสสะเนี่ยปัดเตลุมะกอมุบะชาวญินกิสสะหาดาเนกิสสะไม่ปีโลถับพี่รอวิรติဆိုပြီးတော့အထူးရှောင်ခြင်းဆိုပြီးထပ်ပြမကောင်းမှုမှအထူးပရှောင်ထမင်္ဂလာဆိုပြီးအထူးရှောင်တာကြတော့ဘယ်လိုရှောင်တာလဲထိတ်တိုက်တိုးလာတဲ့အခါမှာဒုစရိုက်မှုတွေနဲ့ကြုံလာတဲ့အခါလှုပ်ခွင့်ကြုံလာတဲ့အခါမှာမလှုပ်ဘဲနဲ့နေတာအဲ့ဒါအထူးရှောင်ခြင်းမကြိုက်လို့မရိုက်တာဟာဒါအာရတိအဝေးကနေရှောင်တာကြိုက်မှမကြိုက်ပဲမရိုက်ဘူးပေါ့ခြင်းကြိုက်ရတာနဲ့ခြင်းကိုရိုက်မတတ်တာဟာအဲ့ဒါဝိရတိအထူးရှောင်လာကြိုက်တယ်ကြိုက်ပြီးမဲ့မောင်းလိုက်တယ်လေလေးနဲ့မှုတ်လို့ဖြစ်ဖြစ်လက်လေးနဲ့အသာဖယ်လို့ဖြစ်ဖြစ်ရိုက်လိုက်ရင်ဒီခြင်းသေမှာပေါ့ဒါပေမဲ့အဲ့လိုကိုတွေ့ကြုံမိမဲ့မကောင်းမှုဒုစရိုက်ကိုမပြုတ်လို့အောင်မပြုတ်လို့ဖဲနဲ့ရှောင်ခြင်းဟာဝိရတိလို့ခေါ်တယ်ချမ်းသာလို့သူများဟာမခိုးမဝက်တာဒါခုနပြောခဲ့ပြီးပြီအာရတိပေါ့ဆင်းရဲတဲ့ငတ်နေတဲ့အချိန်ခါမှာခိုးလို့လည်းရပေမဲ့မခိုးဘူးကွာဆိုရင်အဲ့ဒါဝိရတိခေါ်တယ်အထူးရှောင်တာတချို့ကငတ်နေတဲ့ခါကျတော့မဆောင်ထိန်နိုင်ရမကြုံသေးလို့မလောက်တာကြုံလို့ရှိရင်လောက်ချင်တတ်ကြအဲ့ဒါအထူးရှောင်ခြင်းဆိုတဲ့ကဏ္ဍမရောက်တော့ဒီတော့တဲ့တဲ့မကြုံလို့မပြုတ်လောက်တာဟာအာရတိရင်ဆိုင်တွေ့နေရတာနဲ့ရှောင်လွဲကြော်လွားသွားနိုင်ခြင်းဟာဝိရတိအထူးရှောင်ခြင်းတယ်လို့ခေါ်တယ်ဒါဆိုရင်အဲ့ဒီအာရတိနဲ့ဝိရတိမကောင်းမှုကအဝေးကြီးရှောင်တာနဲ့မကောင်းမှုကိုကပ်ပြီးတော့အထူးသဖြင့်တဲ့တဲ့တိုးနေတာတောင်မှကြော်လွားပြီးရှောင်နိုင်တာဘယ်ဟာပိုခက်တယ်လဲဘယ်ဟာပိုခက်တယ်လဲဆိုတော့လူတွေရဲ့စိတ်ဟာမကောင်းမှုဘက်ကိုသွားနေတာဆိုတော့နှစ်ခုလုံးခက်တာကြီးပါပဲခုနပြောခဲ့ပြီးပြီကိုယ်စိတ်ကိုယ့်အကိုအေးအေးချမ်းချမ်းထားနိုင်ရတာနဲ့ပြင်းနေကွာဆိုပြီးတော့မဟုတ်တာလုပ်ဖို့အတွက်ကြံ့ညာအာရတိမာလည်းပဲအဝေးကရှောင်မှုကလည်းမတတ်နိုင်ဘူးရှောင်မမဲ့ကိစ္စမရှောင်မင်းနဲ့ရင်ဆိုင်ပြေးပြီးတိုးချင်ကြဝိရတိကျဲ့တဲ့တိုးလာရင်တော့ပို့ပြီးမရှောင်နိုင်ရဘူးပေါ့စိတ်ကိုမထိန်နိုင်ရဘူးကဲအဲ့ဒါနဲ့ပတ်သက်ပြီးတော့မိမိတို့အသုံးချတဲ့နေရာမှာကိုယ့်ဘဝကိုယ့်အကြောင်းကိုယ့်အခြေအနေကိုသိပေါ့ဝမှုစားမှုနေထိုင်မှုဆိုတဲ့ကိစ္စတွေမှာမကောင်းမှုဒုစရိုက်တွေဟာဘာတတ်တာပဲဘာတတ်တော့တချို့ကပြည့်စုံနေရတာနဲ့ထပ်ပြီးတော့ရှာထပ်ပြီးရှာတော့ဒုစရိုက်မှုတွေကပါလာ哦အဲ့ဒါကြတော့အာရတိတောင်းမှမရောက်တော့ဝေးရက်နေရှောင်တဲ့ခန္ဓာမဟုတ်တော့တချို့ကပြည့်စုံသည့်အလျောက်အေးအေးချမ်းချမ်းလေးနဲ့နေတယ်သို့တော်လည်းပဲအကွက်ကောင်းကြုံလာရင်ဝင်တိုးချင်ကြသေးတယ်အချောင်ရရင်ဝင်နိုင်ချင်ကြသေးတယ်ကြည်တော့အဲ့ဒါနဲ့ပတ်သက်ပြီးတော့မနေ့ကတုန်းကဒီဘက်မင်းမေတ္တာတရားမှပြထားဝဇာနေရာမရှိတာကိုမလိုမတရှိသမျှနဲ့စိတ်ကကြည်အမွေးလွန်မှကြီးပွားရမုတ်ထအမှန်သာဆိုတာဒီကဏ္ဍတွေမှာအဓိကအားဖြင့်စိတ်ပဲမကောင်းမှုကိုပြုခြင်းနဲ့မပြုခြင်းမှုအဝေးရရှောင်တဲ့အနီးကရှောင်တဲ့ဘလို့ရှောင်ရှောင်အဲ့ဒါလို့ရှောင်ခြင်းချင်းဟာစိတ်ကနေပဲအဓိကသွားစိတ်ကကြည်အေးလိုက်လို့ရှိရင်စိတ်လျှော့လိုက်လို့ရှိရင်အကုန်ပြည့်စုံသွားတယ်စိတ်မလျှော့တဲ့ပုဂ္ဂိုလ်များကြတော့ဘလောက်ရှိရှိအားမရအငတ်ဘေးသင့်တရားရှိလဲမလောက်တထောင်ရှိလဲမလောက်တထောင်ရှိလဲမလောက်တသိန်းရှိလဲမလောက်သိန်းတရားရှိလဲမလောက်တကယ်သုံးနိုင်လားဆိုတော့တကယ်တော့မသုံးနိုင်ဘူးဒါပေမဲ့သူတို့ကမပြည့်စုံစိတ်ကလျှော့မှမလျှော့ဘူးဉာဏ်မပါဘူးကိုယ်ချင်းနေကိုသိဒီပုံစံဒီချင်းနေဒီသားဟာဒီလန်းဒီကြီးရာဒါနဲ့ကိစ္စပြီးမယ်ဆိုတာသိရတာနဲ့အပေါ်ရင်ဆောင်ထဲလိုတာတဲ့ပို့ပြီးတော့ရှာဖွေစုဆောင်သိသိသူမီအဲ့လိုလုပ်တဲ့အခါကျတော့စိတ်ကမလျှော့နိုင်စိတ်မလျှော့နိုင်သမျှတော့မပြည့်စုံပါဘူးဒါကြောင့်မလို့စိတ်ကကြည်အေးစိတ်ကအေးတော့မှစိတ်လျှော့လိုက်တော့မှပြည့်စုံသွားမှာဒီတော့မကောင်းမှုတွေကိုရှောင်မှုကိစ္စမှာစိတ်လျှော့ထားတဲ့ပုဂ္ဂိုလ်ကမကောင်းမှုကိုရှောင်နိုင်တာပဲစိတ်ကမကြည်အေးနိုင်ဘူးစိတ်ကခုနကြီးအဝေးရမရလဲအဝေးရမဟုတ်တဲ့တဲ့တို့လို့ကြုံတဲ့အခါလိုချင်တယ်တဲ့တဲ့မတို့တော့တော့မှလိုက်ရှာကြံပြီးယူနေဦးမယ်ဆိုရင်တော့
ทีมากามุดุสไรเจเนทให้ใจดูมาเบ้เกิดอาสุยินเนมุสามุวมุเรมาเสกุตานายเดมยาโชบิโดเสกเอเอเนมียองจีเสกเอเนมียองจีเนลูเรมลูบุสระปอลาพิจารณาเนมพิจารณาบุสระเลปอลาเอรลูปอลาบีเอสุยินคุณอาบอกเลยมากามุเรกูวิ่งกันนี่เลยเป็นชาวไหนเตะดูเลยเป็นชาวไหนเป็นปงจันเนี่ยเป็นพี่พี่ชาวไหนยะเอรลูชาวไหนมิงลาพี่ไม่ชนะไม่รู้พี่อาก็ยุ่งยากเกะเกิดเราด่าฮาด้วยไหมโมด่านี่ประเดี๋ยวบีอัดหูดีเสียดิเชื่อสิดีเลยวิ่งกันชาวไหนเนี่ยนี่ยาชาวนั้นมิมิรู้ขนาดกูมาอัดวิ่งพิจารณาตัวเดียร์นักคุ้มสิเดียร์สระยกเกะบีบีไอ้มิงลาเดียร์มาเอรลีรีเนี่ยรีดหาบิดอโกบาตากูตะโบปอกอเล็ดด้วยตงชาไหนอ๋อเส้นซาบิโกเน่ใส่สบิดออดุเอ็นเปลี่ยนนักคู่ชีจาเอริโกเน่ใส่มาดุสไรมูเรจูหลอนอเลเวกายาดุสไรเนวะซีดุสไรสุเรขานาโกนอบยออเปลี่ยนมโนดุสไรสุเรใส่อาจารย์อดุเอ็นบะ2မျိုးชีเล2မျိုးชีน้ำมีวิชิโรคุอารดีวิรดีสุราอเวียชาวนาเนอทุชาวนาฮาโกโนเซยตงคุมาเบหากอเวียชาวนาเลเบหากอทุชาวนาเลโลดาวติเนเกดีโรมะกามุริเยเมพยาขันยาฮาคุณารงอะเปียวเกบาระโลเจนาเยมะเจนัตตาเยอมันโกมะติดาโลภะโทสะโมหะ3ခုจอกဒီလိုဖြစ်ပေါ်လာတာโลภะโทสะโมหะ3ခုကအရင်မြစ်ပဲဒီโลภะโทสะโมหะ3ခုကအတွင်းလားအပြင်လားဆိုတော့သူတို့ကစိတ်မှာဖြစ်တော့အတွင်းဖြစ်အတွင်းသူတို့မှာမဖြစ်ပေါ်ရင်မလို့ခြင်းရင်ဒုစရိုက်မှုမဖြစ်ဘူးဒေါသမထွက်ရင်ဒုစရိုက်မှုမဖြစ်ဘူးအမှန်ကိုသိရင်အကြောင်းအကျိုးကောင်းကောင်းနားလည်ရင်အကျိုးအပြစ်ကိုကောင်းကောင်းနားလည်ရင်ดูสไรมูมาผิดกูน้าเลยพี่รอไล่นาแกดีชื่อดีรออตวินผิดเดมโนกันโลขอเดดีมะก้องเนี่ยสึกกูมาผิดอ๋อโจซาไล่ยังมะก้องมูก็เนี่ยอวยี้ก็ช่องนาเนี่ยดูดูเว้ผิดบ่อวยี้เว้มะก้องเนี่ยสึกมาผิดยังมะก้องมูสร้าบลูมาไม่ผิดไหนเนาะแล้วเจ้ามะโลมะก้องเนี่ยสึกมาผิดชิงหาอารดีมะกาวมูก็นี่อเวจีก็นี่ช่องใส่มาไม่ผิดเล่เล่ไม่ยောက်တော့ဘဇက်ก็လည်းမပြောတော့ဒါသလို့อารดีมะกาวมูก็อเวซัวช่องချင်းဟာဘာနဲ့ช่องออกมาစိတ်နဲ့ช่องออกมาအဲ့ဒါသဘောပေါက်ခုနတုန်းကပြောခဲ့တဲ့အထဲမှာมะกาวมูก็อเวจีရช่องချင်းဟာမတွေ့လို့ช่องတာမတွေ့တော့မမြင်မမြင်တော့မသိမသိတော့စိတ်แท้မှာမဖြစ်ဘူးအဲ့ဒါကိုအတွင်းထပ်ပြီးတော့အခုသဘောတရားပိုင်းဆိုင်ရာမှာလက်တွေ့သုံးချနိုင်အောင်မကောင်းမှုကအဝေးကရှောင်ခြင်းဟာဘာနဲ့ရှောင်တာလဲစိတ်နဲ့ရှောင်စိတ်ထဲမှာမဖြစ်ရင်မကောင်းမှုဆိုတာဗဇတ်ပြောလည်းမဖြစ်တော့ဘူးလက်လုံးလည်းမဖြစ်တော့ဘူးဒါကြောင့်မလို့မကောင်းမှုကိုအဝေးကရှောင်ခြင်းဟာဘာကိုအဓိကထားစောင့်ပြီးရှောင်ရမှာစိတ်ကိုအဓိကထားပြီးစောင့်ပြီးရှောင်ရင်မကောင်းမှုကအဝေးကရှောင်ကဲမကောင်းမှုကနေအထူးရှောင်နေဆိုတာစိတ်ထဲမှာတော့မကျေနပ်တာတွေပေါ်လာပြီးလိုချင်တာတွေဖြစ်လာပြီဒါမသိဘူးအတိညာတုံးတဲ့အတွက်အတိညာမပြည့်စုံသေးလို့တခါတည်းရန်တော့ဖြစ်မှာပဲတခါတည်းရန်လိုချင်မှာပဲလိုချင်ပေမဲ့ဗဇက်ကမထွက်ဘူးလက်ကမရောက်ဘူးဆိုရင်ဗဇက်မပြောအောင်လက်ကမရောက်အောင်တောင့်ထားအဲ့ဒါကြတော့ကာယကံဝစီကံမဖြစ်အောင်စောင့်ထိန်လိုက်တာကြတော့ဝိရတိအထုစိတ်ထဲကတော့ဂျလိဂျလိနဲ့ဗဇက်ကပြောချင်တယ်မပြောဘူးပင်မန်းလားမပင်မန်းဘူးလားပင်မန်းတယ်ထိုက်ရတယ်စိတ်ကဖြစ်တာစိတ်ကတော့လွယ်တယ်လေစိတ်ကအဖြစ်မြန်တော့စိတ်ကဖြစ်တဲ့အတိုင်းလက်ကသွားတတ်ကြခန္ဓာကိုယ်ကရောက်တယ်လက်ကရောက်တယ်ပါးစပ်ကပြောတယ်မထိနိုင်ရောက်အဲ့တော့ကာယကံမှုဝစီကံမှုဆိုတဲ့နှုတ်အပြောနဲ့ခန္ဓာကိုယ်အမှုကြတော့ထိမို့ပိုခက်ပိုခက်လို့အဲ့ဒါမှဝိရတိအထူးသဖြင့်ရှောင်ခြင်းမှာစိတ်ထဲတော့ဖြစ်တော့ဖြစ်ပြီးသို့တော့ပါးစပ်ကမပြောမိစေနဲ့လက်ကမရောက်စေနဲ့ดาวบาช่องเนี่ยขอเลยอธุช่องน่ะไส้เทียတော့ปอรอปอนี่ได้ล่ะเว้ยตลอดเลยเว้ยภาษาก็ไม่เปล่าพี่
ล้วก็มาลบผิวเออหลุจัดตีซัวมิมิโกโกทิ้งชุบနိုင်ခြင်းဟာအထူးဆောင်ကျင်ခြင်းဂျီရောအာရတိနဲ့ဝိရတိဆိုတာဘုရားကအလကားဟောထားတာမဟုတ်ဘူးမတွေ့လို့မဆောင်တာအာရတိတွေ့ရတာနဲ့ဆောင်နိုင်တာဝိရတိဘုရားဖြက်လဲလို့မေးတော့မတွေ့လို့ဆောင်နိုင်တာလွယ်တာပေါ့ကွာလို့ထင်ကြလိမ့်မယ်ထင်သလားမထင်ဘူးလားစားစရာမမြင်လို့မစားကျင်တာလွယ်တာပေါ့လို့တွေးကြအောင်မယ်စားစရာတွေ့ရတာနဲ့ရဖို့အချောင်ရဖို့မြင်ရတာနဲ့မယူပါဘူးလို့သိလိုက်တာရှောင်းနိုင်တာပိုခက်တယ်လို့ထင်ချင်းထင်ကြသို့တော့ဒီဘက်ကကာယကံဝစီကံမနောကံနဲ့ပြန်ကြည့်တော့အာရတိနဲ့ဝိရတိဘယ်ရပိုခက်အာရတိရပိုခက်တယ်စိတ်ကမဖြစ်ရင်လက်တွေပါးစပ်တွေကမဖြစ်ပါဘူးအဲ့တော့စိတ်ကိုထိမ့်မှုကြတော့မကောင်းမှုကိုအဝေးကြီးကရှောင်းနေစရာစိတ်ထဲမှာကိုကမဖြစ်စေနဲ့စိတ်ထဲမှာကိုမဖြစ်ရင်ဒါအဝေးကြီးကရှောင်းအဲစိတ်ထဲမှာဖြစ်တော့ဝေးတော့မဝေးဘူးနီးတော့နီးလာပြီစိတ်ထဲမှာဖြစ်ပြီးတော့လက်တွေကာယကံနဲ့ဝစီကံနဲ့ဖြစ်ပေါ်လာခြင်းကြတော့ဒါကြထိုင်ရတော်တော်ခက်လူတရားစိတ်သွားတိုင်းကိုပါအဲ့လိုဖြစ်တတ်ကြတာဟုတ်အဲ့လိုဖြစ်တတ်ကြတော့အဲ့ဒါပို့ခက်တော့သူ့ကြတော့အထူးရှောင်ခြင်းဂယ်ဒီနေရာမှာအခုပိုင်းနှပိုင်းသဘောပေါက်သွားပြီလောကဥပမာနဲ့ကြည့်ပေါ့ဒီနှခုမှာအာရတိနဲ့ဝိရတိဖခါကအာရတိမကောင်းမှုကအဝေးကြီးကရှောင်းစိတ်ထမတော့မဖြစ်စေနဲ့ဒါပေမဲ့မရဘူးတွေးရလို့စိတ်ကတော့ယိုးနေပြီဒါဖြစ်တော့ဖြစ်အောင်ပါပဲဆိုရင်ဝိရတိအထူးရှောင်းပါဇက်တွေလက်တွေမပါစေနဲ့ဆက်ပြီးတော့တားရဖြစ်မှာဆိုလို့ဖြစ်ပြီဆိုရင်မချမ်းသာတော့ဒုက္ခတွေရောက်တော့မယ်ဆိုတာသိလို့တားရခဲဒီတော့ဒီအပိုင်းနှစ်ပိုင်းမှာမိမိတို့ဘယ်ဟာကိုအဓိကထားပြီးတော့ရအောင်ကြိုးစားမလဲဆိုတော့အာရတိကိုရအောင်ကြိုးစားမှာမကောင်းမှုကအဝေးကြီးကနေရှောင်ရအဝေးကြီးကနေရှောင်စိတ်ထဲမှာရှောင်နိုင်ပြီဆိုရင်ကိစ္စကပြီးပြီစိတ်ကရှောင်နိုင်ပြီဆိုလက်တွေပါးစပ်တွေကချုပ်သွားတာပဲဘာမှမပြောနိုင်တော့ဘာမှမလုပ်နိုင်တော့ဒါကြောင့်မလို့အာရတိကအရေးကြီးတယ်ဒီတော့ဥပမာလေးနဲ့ကြည့်ဘာဥပမာရှိလဲဆိုတော့အခုနေရာဒီရောက်လာရင်ပြင်ညာကြတယ်။ဘာပြင်ညာလဲဆိုတော့မီးဘေးအန္တရယ်ကြိုတင်ကာကွယ်ဖို့မီးရောဘာလောက်ခိုင်းလဲမလောင်အောင်မီးဘေးရှောင်မလောင်ရင်တားဆိုပြီးတော့ပြင်ညာသလားမပြင်ညာဘူးလားတတိပေးသလားမပေးဘူးလားပေးတယ်မီးဘေးရှောင်မလောင်ရင်တားဆိုတာမီးရောအဝေးရက်နေရှောင်တာဟုတ်ပြီအကြောင်းတစ်စုံတရားအကြောင်းလောင်ပြီဆိုကြပါစို့လောင်တော့လည်းပဲမီးငိမ့်တတ်ဖို့အတွက်မိကျိတ်တို့မိကတ်တို့သဲတို့ရေတို့ဆောင်းထားခိုင်းသလားမခိုင်းဘူးလားခိုင်းနေမိလောင်ရင်တတ်ဖို့အတွက်ပြင်ဆင်ခိုင်းထားတယ်ပြောလို့မရဘူးလေမိဆိုတာသုံးတန်းရင်မိတ်ဆွေမသုံးတန်းရင်ယန်းတို့မိမိတို့ဘဝမှာအကုန်လုံးလောကမှာဒီတိုင်းပဲသုံးတန်းရင်မိတ်ဆွေမသုံးတန်းရင်အကုန်ယန်းတို့တွေကြီးပဲမိမိတို့ခန္ဓာကိုယ်အသက်အိုးအိမ်စီးစိမ်ဥစ္စာသုံးတန်းရင်အကုန်မိတ်ဆွေမသုံးတန်းရင်ယန်းတို့မိလိုပဲအဲ့တော့ကဲဆိုလိုတာကဒီမိဟာအကုသိုလ်လို့ဆိုကြပါစို့မကောင်းမှုလို့ဆိုကြပါစို့ဒုစရိုက်မှုလို့ဆိုကြပါစို့မဖြစ်ခင်တည်းကကြိုတားတာကောင်းသလားမကောင်းဘူးလားအဲ့ဒါကိုအာရတိမိဘေးဆောင်မလောင်ခင်တားဆိုတာအာရတိကိုပြောတာဟုတ်ပြီလောင်ပြီစိတ်ထဲကဖြစ်လာပြီစိတ်ထဲကဖြစ်လာတော့စိတ်ကအပူဓာတ်အလောင်ဓာတ်တွေနဲ့စိတ်ထဲမှာမကောင်းတာတွေကျန်လာပြီနှတ်ခြင်းဖြတ်ခြင်းလိုက်ခိုးခြင်းလုခြင်းလာပြီတွေ့နေတာကိုမြင်နေတာကိုကြားနေတာသို့တော့မိလောင်ရင်မလုပ်ရမလဲငြိမ်းရမယ်မလောင်ရင်တားတာတော့ပိုကောင်းတာပေါ့မတားနိုင်လို့လောင်လာပြီဆိုရင်မလုပ်ရအဲ့ဒီမိကိုငြိမ်းအောင်လုပ်ရမိငြိမ်းဖို့အတွက်ဘာရှိမှဖြစ်လဲတဲတို့ရေတို့မိကျိတ်တို့မိကတ်တို့ရှိတော့မှမိသားကားတို့ဘာတို့ရှိတော့မှဒီဟာမိကငြိမ်းမှာအဲ့ဒီဥပမာလိုပဲမိမိတို့မှာမကောင်းတဲ့စိတ်တွေအကြံစီတွေဖြစ်လာရင်အဲ့ဓာတွေကိုငြိမ်းနိုင်အောင်တရားကိုကြိုပြီးတော့နှလုံးသွင်းထားမှာကိုမအဲ့လိုမီးငိမ့်စေနိုင်သောတရားရှိတာအတိညာရှိတာအဲ့တော့ဒီအတိညာရှိတာဖို့ဆိုတာကလည်းကြိုပြီးပြင်ထားမှာမီးလောင်တဲ့အခါမှာငိမ့်ဖို့ရေတို့သဲတို့မီးကြိတ်မီးကတ်တို့ဆိုတာကြိုပြင်ရသလားမပြင်ရဘူးလားမီးလောင်တော့မှလိုက်ရှာရင်ရမလားမရဘူးဒါကြောင့်မိုးကုတ်ဆရာတော်ဤတရားတွေထဲမှာပါပါတယ်မီးဆွဲလောင်မှရေကိုတတော့မရဖြစ်ရင်ပုံတိုင်းရှင်တို့ဆိုတာမီးလောင်တော့မှရေလိုက်ရှာနေလို့ကတော့သွားပြီမရတော့ပြာကျသွားအရာဥစဉ်တို့ကြုံမှုတယ်တခါ
มีเบรอมหอบบ่าวไอ้นี่กิสาตอกมีบ่ธรรมะจีตูตูว่าตูรู้เนี่ยญาติยตนะสุดะซวยမျိုးตาจีนบ่ตูอะเย็นนี้ตรงปกโกดิกวยลนไนษายောက်တော့ปิ่นပြီးတော့တရားနာရနာတော့ तू อ่ะလျှောက်တပြေတော့တောကမိတောက်နေလို့ကြီးငိမ့်ပေးပါဗျာတဲ့အဲ့တော့ဘာပြင်းမြင်လဲဆိုတော့ခုမိရလောင်နေပြီခုမှ तू อ่ะရေရှာမယ်ဆိုတော့မမီတော့တဲ့တယ်ပဲပြောလိုက်တယ်မမီတော့ဘူးလို့ပူတာပူပစေတော့လို့အေးနောက်မပူအောင်တော့မိတွေရေတွေရှာပေးခဲ့မယ်ဆိုပြီးတော့အဲ့ဒါလိုပဲရှာပေးခဲ့ရအခု तू อ่ะလောင်နေမှငိမ့်ပေးပါဗျာဆိုတော့ तू မိရ तू ဟာ तू ရေနဲ့ तू လောင်ရမှာဒီဘေးကသွားလောင်လို့ကတော့မရဘူးသူစိတ်ထဲမှာငကိုတွေကရှာထားတော့မှငြိမ့်လို့ရမှာလေခရီးရအပြောပဲရတယ်ပြောဆိုတော့အခုနေအားဖြင့်တော့အခုပူတဲ့အပူတော့ငြိမ့်လို့မရဒါပေမဲ့နောင်လာမဲ့အပူတော့ငြိမ့်လို့ရအောင်ရေတို့မီတို့ရှာပြီတော့ဆိုပြီးတော့ရှာပုံရှာနီးအဲ့ဒါလို့ပြောခဲ့ခရီးတော့အကုသိုလ်ဒုစရိုက်ဟာရှောင်းပုံရှောင်းနီးဘယ်နှမျိုးရှိလဲနှမျိုးမိဘေးရှောင်းမလောင်ခင်တားတာနဲ့လောင်တဲ့အခါမှာငြိမ့်တတ်နိုင်အောင်တားတာနဲ့ဘယ်နှမျိုးရှိလဲအဲ့ဒီနှမျိုးရှိလို့ဘုရားကအာရတိဝိရတိပါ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 မကောင်းမှုဒုစရိုက်တွေမှအာရတိအဝေးကြီးကရှောင်းမိဘေရှောင်းမလောင်ခင်တားဝိရတိလောင်တော့လောင်လာပြီလောင်လဲကိစ္စမရှိသေးဘူးငြိမ့်လို့ရနိုင်သေးတယ်အထူးသဖြင့်ရှောင်းပါဆိုပြီးတော့အဲ့ဒါလို့နဂန္ဓာနဲ့အကုသိုလ်ဒုစရိုက်တရားတွေကိုတားပါတယ်ခဲအဲ့ဒါသဘောပေါက်ပြီးတော့လက်တွေ့ကျင့်ပါကိုလောက်ရမဲ့လမ်းစဉ်ကိုပြထားတာเนาะမိလောင်မရေတရင်ရမလားမရဘူးဒီတော့မဖြစ်ခင်တည်းကမလောင်ခင်တည်းကကြိုပြီးတော့တားနိုင်ရင်ကောင်းပါတယ်ကြိုပြီးမတားနိုင်လို့လောင်ပြီးရဆိုရင်လည်းလောင်တာကိုငြိမ့်သနိုင်ဖို့အတွက်မိမာမိမိမာအတိညာဉ်ဓာတ်ခံရှိထားမယ်ဒါဆိုရင်ပုံကိုရေးရလည်းနဲ့ခွဲလိုက်အောင်မယ်ဘယ်ပုံကိုတွေကဘလို့များမိဘေးဆောင်မလောင်ခင်တားနိုင်တယ်လေဘယ်ပုံကိုယ်တွေကတော့လောင်တဲ့အခါမှာငြိမ့်အောင်လုံနိုင်တယ်လေဆိုတော့ဖရာဟောထားတဲ့ပုံကိုယ်တွေထဲမှာတာမန်အဖြစ်ပုထုဇဉ်လို့ခေါ်တဲ့ကိလေသာအပူမိတွေတိုးပွားနေတဲ့ပုံကိုယ်ကတော့မလောင်ခင်လည်းမတားနိုင်ဘူးလောင်တာကိုလည်းငြိမ့်ဖို့မကြိုးစားနိုင်လောင်မန်းတော့မသိဘူးပုထုဇဉ်ပုံကိုယ်လောဘဖြစ်လို့ဖြစ်မှမသိဒေါသဖြစ်လို့ဖြစ်မှမသိကိုယ့်ကိုယ်ကိုဘာလို့ဘာမှမသိတဲ့ပုံကိုယ်တွေဖရာကအယူလို့ပြောထားအဲ့လောက်ထိအောင်သူတို့ရဲ့ပုံစံပေါ်အောင်နားလည်အောင်ထုတ်ပြထားတယ်။ကိုယ်မှာလောဘဖြစ်လို့ဖြစ်မှမသိဒေါသဖြစ်လို့ဖြစ်မှမသိအဲ့ဒါပုထုဇဉ်ပုဂ္ဂိုလ်သောတာပန်တဂရဂံအနာဂံကြတော့အရိယစခန်းထဲဝင်လာပြီဖြူစင်တယ်။မီးလောင်ခံရတဲ့ဘဝနည်းနည်းလွတ်တဲ့ပုဂ္ဂိုလ်တွေလောင်တော့လောင်တယ်သို့တော့လောင်ပေမဲ့သူတို့ကနိဗ္ဗာန်ဆိုတဲ့ငြိမ်းအေးရာကိုသိတော့အဲ့ဒီနိဗ္ဗာန်ဓာတ်နဲ့အဲ့ဒီအပူမီးကိုသူတို့ငြိမ်းနိုင်ကြတယ်။သိမရှိဘူးသူတို့ဘူးကြီးကတိတ်မကြည့်ဘူးကိုပူတော့သူတို့မပူဘူးဘာဖြစ်လို့လဲသူတို့မှရေရှိထားလို့ယန္တာပုဂ္ဂိုလ်များကြတော့မိဘေချောင်မလောင်ခင်တာသူတို့မှမကောင်းမှုဒုစရိုက်အကုသိုလ်ဘယ်တော့မှမဖြစ်တော့ဘယ်မိမှလည်းမလောင်တော့မလောင်ခင်သူကဘာလုပ်တာတားထားတာယန္တာပုဂ္ဂိုလ်အဲဒါဆိုရင်ပုဂ္ဂိုလ်ရင်းအခြေအနေရသဘောပေါက်သွားယန္တာပုဂ္ဂိုလ်တွေကဘယ်တော့မှမိအလောင်မခံရတဲ့ပုဂ္ဂိုလ်တွေဘာဖြစ်လို့လဲမလောင်ခင်ရတားလို့သောတာပန်တဂရဂံအနာဂံတွေကလောင်တော့လောင်ခံရသေးတယ်သို့တော့သူတို့ကဘာရှိလဲရေရှိတယ်သိပ်လောင်လာရင်သိပ်ပူလာရင်သူတို့ကရေကန်နဲ့ခုန်ချမယ်သူတို့ရေနဲ့လောင်လိုက်မယ်ဆိုတဲ့သဘောငြိမ်းအောင်လုပ်နိုင်တဲ့ပုံကများပုထုဇဉ်ပုံကများကြတော့ຢာကြအောင်ခံရတဲ့ပုံကတွေဆိုပြီးတော့ခင်အဲ့တော့မိမိတို့ကိုယ့်အခြေအနေကိုသိဖို့လက်တွေ့သုံးချတဲ့အပိုင်းမှာဘယ်ထိရောက်အောင်သွားတော့မှဘယ်လိုလုပ်တော့မှဘာဖြစ်မယ်ဆိုတာအခုပုံကရေးရလဲပြောပြီးပြီပုံစံတွေဥပမာတွေနဲ့လည်းပြပြီးပြီဒီတော့ရှင်းဆက်သွားရင်အာရတိဝိရတိပါပါမြစ္ဆပါဏာသသံယမောမြစ္ဆပါဏာသသံယမောအပမရောသဓမ္မေတုဣဒ္ဓမင်္ဂလာမုဒ္ဓမမြစ္ဆပါဏာသသံယမောဆိုတာမူရစ်စေတတ်တဲ့အရာတွေကိုတောက်တုံးခြင်းအုံဆွဲခြင်းမှစောက်စည်းခြင်းပေါ့လင်္ကာမှာဘယ်လိုရှိလဲဘိမ့်ဘင်းကစောလောစာဆေးကြောက်မတော့မစားရှောင်ကျင်ညာအရက်တသိင်ဗိမင်းကစောလောစာဆေးကြောက်မတော့မစားရှောင်းခြင်းညာမတ္တာမင်္ဂလာဖြစ်နိုင်သမျှမူရဆေးတွေအကုန်ထည့်ထားတယ်ဗိမ်းဆိုပြီးတော့ဗိမ်းဆိုပြီးအခုခေတ်ပေါ်နောက်ပေါ်တဲ့ဟာတွေကတော့ရှေ့တုန်းကသကလုံးသုံးလုံးအဖြစ်မတိတော့မထည့်တာပါအဲ့ဒါတွေပါအကုန်ကျုံးဝင်တယ်ငူဖင်စီတိုင်းတို့ဘာလို့စသည်ဖြစ်မို့လဲနောက်ပေါ်တဲ့ဟာတွေအဲ့လိုမူရဆေးတတ်တဲ့ဆေးဝါး
อาเยพระกูเอราดีกูมาเต้าเชนมาซาเชนหามิงลาเวกามกุดูพิเดชันนาบูจองชันนาบูจองเนี่ยพิอาดาเกิดีโรดหามาเต้าเนี่ยมาซาเนี่ยลุดคาเรดามีดาวะมันนี่อะไรวะหูไก่จองเบียวเกิดมันมู่อ่างเต้าไหนเนี่ยมันมู่อ่างเต้าไหนเนี่ยลุดรู้ว่าลาระลุเรียใจบ่เลยลุเรียดาวาดนาปาราวอากูบูรองสูดีเลยเนาะไซเนียโอสลิดดาวินาเกินซาดูบารูเบงมิวโรบารูสลิดดาวินาโยกาพิมเอจีนยาระไอเยดาวลูโยกาพิมเอลูมจีนยาจาเดียวดีรอดีเดียวดีเบมเอเตเยวินจอนยามะทุกุไซบูดีบารีกับพี่จ่อมูยเซวาดาซีโบด้วยจารอสลิดโกรอตัวรอดีกาตาจาไอเยจารอมาตาจาเอรีที่อาบาเบียวเจนายสุโรเอเยฮะยิ่งมุดเดียนี่เนี่ยเราพิจารณาตุ้งกูตุ้งตุ้งกูตุ้งสุโรตุ้งกองเนี่ยสุบียิ่งมุดพิจารณาถ้าก็ว่าลงว่ากูดีมาพิจารณาเราด่าเสียงตัวข้ายาวบุเอเยตาวเรนี่ยามาเล่ปงนามิวมิวชิบาร์เดตัวที่ชื่อจารอเลวะผมพยายามยินรู้ตาวเดตัวชีดีเลยพี่ยาตาวเดปกุเรตุ้งตาวไหนงาตาวไหนสุบีเราพยายามตาวจ่ายคนดูคนไม่เลวีตาวจาระสีเดชื่อจาระเส้นยิ่งลดตาวกันเลยสีชื่อจาระพิโอจิ่งลดตาวจาระสีเดพิโอจาระรอมิวมิวเว่ไม่รู้เว็บพี่พี่เดียวซะฮะอับปูตรงเนี่ยกิจใจถ้ามาตรงเนี่ยพี่ดอดีกิจใจแบบนี้เลยอับปูตรงเนี่ยกิจใจอับปูตรงยิ่งตรงสวยสุดาจีเดียวก็เออแล้วตรงสวยจีจีฮะบอกว่าพี่เชี่ยจางสุดาจางจูนี่เนี่ยใช่ใช่ไอ้ลูกปอเลยที่เราเอายาตาวด่าอับปูเว่ยสลิดดาวดากุญแจซาดารีธารีอปูโอรุมาเลขานาเบียวบาร์เดเนี่ยมาลุมิวรีบูดาบาดาพี่บีบาลุสเฮียนี่เลยสุดอ่ะเอ้ยอปูรีมาชาวโลกนี่ละมีอะไรบอกเราด่าหัวแบบยึดด่าจิกันใจเบียวมันลุดีว่ามามาเบียวพี่ด่าอกูด่าเจ้าเวนเน่ที่ไงจ้าอปูแบบมาเต้าเลยพี่ด่าแบบเฮ้ยมาเต้าลุพี่เดมละพี่ด่าแบบยึดด่าหัวแบบคุณอาเบียวเจนตุลกงดูกงยาอีชีเดลีกูจีวายจีวายเล่งงานเชนี่อะพอรู้ว่าด่าเต่าตัวกูเล่ด่าเต่ามาคงชีเลยทีเนี้ยใหญ่นะวะใหญ่เนาะเต่าเป็นเต่าอย่างนี้ฮะต้องสวยดีจีบีรอต้องขายยาวกว่าเจ้าเนี่ยอะไรเยอะเนี่ยยี่เวกี้มาแล้วทีเนี้ยตัวเต่าลูกเชนไอเนี่ยมาเต่าอย่างเนี้ยจีบูด้วยกูสู้จ้าเอาไหมกล้าจ้าเอาไหมไอสุราก้าเราจีมูเรขาจะรอสู้ชาเลยสระป่าดีเลยไอเดาต้องสวยดีอากูมีไอลูกสระคงเยอะสิคงเอ็ดาฮะดีอันนี้ตัวอะไรพี่อินไซน์เนี่ยอันนี้ตัวอะไรชุดลาลาบิโอราจาวูเลยโอ้กูได้น้องมาจมูกเบาเอ็ดาลาบิโอจ้าไอ้ดูไปอ่าเดี๋ยวก็บาสุเองเดี๋ยวก็บาสุพี่อินยาระมูลาบิเอสุปูบิโอพี่อินยาถ้าตัววาวาไปเลยตัวดีใจเปล่าตัวอะไรลูกใจมันไม่ชิลเกเอร่าเจ้ามูลมูยสิทธะเดียเนเนลีมาตัวมัสามิสีเนี่ยสุบิพยากาตาระเอรากูเวหูเวขายงามหูเดียวกับพยายามอยู่วาระมหูเพเนเนเนรอต้าเก่าเนี่ยเสพวาบีจำมาเยียมมือวางดาวลอยยาเดวมือมือเยี่ยหายเยเบเนเนต้าเนเนรอมือมาเบตู่มาตู่รอดีกรีตราชีเดลีเนเนต้าเนเนรอมือราเบลงว่ามาต้าเองลงว่ามมือตราเดชะเอรีเอตายนาบดูว่าดามาเมเนกูเปล่ามือเมเนมมือตราตอนเจอเราเชียงสุราไล่ลัดเดียบอบีบีเนาะวาดนาเดลีโรสไรโดบีซาโรยีโนยินเจมูโรสระอะไรอดูรูเวตจอเรลล่าระอาซาชีตนาวนองสเรมเนมาสกบงชีเนอาซาลีเนเนชีเนนาวกาเดพิพิตูล่าระเดพิพิเตล่าระเวเบย์ยาเวพิพิโลกาตบาบุมาดีไทเมเดยาดมาเลเวเดนีเนสุตูล่าระปิญญาเยติอาเลดีโรเนตูล่าระมะกอมูเรียเลเวเดนีเนอะไรดูดูอย่าอะไรอย่างอะไรดูลาดาเว้ไม่ยาวดูอ่ะพระธรรมอาเดวนาพิสิลูกคนเลยถ้าเจงมีอันส่วนอาพิเดสระเจงพันมีอาสวะแต่เจียนิสาบิดอคุณอาเบียวดูว่าอันซาชิตันนาวนาวพม่าจะกบูนี่ตัวก้าวมาเลยตรีปีธาระแต่เทศาเลเจดโนเมกว่าตัวแต่เทศาพี่นอเทศาเลเจดโนเมสุบิดออะไรไล่ลาวไอ้ยาดาวได้กันอามาดีใจเมสาเนเนตาวนาวมีมีตาวนารู้สวยตัวสระป่าลาวเอามิซาปานาซาตนายโม
ปมิงกะโซโลดาซีจอกมะซอมมะซาช่องจินญามัตตามิงคลาบามะมะลุเนซุบิตาเอริมาคุณน่ะตรงอ่ะกัตติกัตตะပြောတဲ့ပုဂ္ဂိုလ်တွေเนาะပါဠိလေးอ่ะမတောက်တစ်ခေါက်တတ်တယ်မြေစာပါဏရင်မှုစေတတ်တဲ့အရေအဖတ်တန်ယမစောင့်ထိန်ပါတဲ့အဲ့ဒီတန်ယမဆိုတဲ့စကလုံးလေးကိုကင်ပြီးတော့တောက်တော့တောက်ကောင်းတယ်စောင့်စည်းပြီးတော့တောက်ဆိုပြီးတော့တို့ကအဲ့ဒါလို့ထောက်တာမတောက်နဲ့လို့မပြောဘူးတဲ့တန်ယမဆိုတာစောင့်စည်းပါဆိုတော့စောင့်နေကြတာမမူးလောက်အောင်တော့ထိမ့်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 နဲ့တောက်ဆိုပြီးအဲ့ဒါလို့ယူတာအဲ့ဒီပါဠိစကလုံးကိုဖြည့်ပြီးတော့တို့ကတကယ်တော့မိမိတို့စောင့်ထိုင်ရမယ့်ကျင့်ဝတ်တွေမှာပါဠိတတ်တိုင်ရှိတယ်အနုမတ်တေတုဝိဇေတုဗယဒတဝီဆိုပြီးတော့ပါဠိရှိတယ်အနုမတ်တေတုအနှဲငယ်များသောဝိဇေတုအပြစ်တွေမှာဗယဒတဝီဘေးကြီးကြီးဘေးအန္တရာယ်ကြီးကြီးပေးမဲ့အရာလို့ရှုမြင်ပါဆိုပြီးတော့အဲ့ဒီမှာမှားထားတဲ့အချက်ရှိစည်းကမ်းတွေလိုက်နာနဲ့လိုက်နာတာနဲ့ပတ်သက်တဲ့အခန်းမှာတီးတီးမွားမွားသောအပြစ်ကလေးတွေကိုတော့အကြီးအကျယ်ဘေးသင့်မဲ့အရာလို့မှတ်ပြီးတော့ရှောင်ပါဆိုပြီးအဲ့ဒါလို့စီကံတတ်မှတ်ထားတာရှိအဲ့ဒါကိုမမြင်ဘူးကြီးမားတဲ့ပြစ်မှုကြီးတွေကိုလုံးချင်တဲ့အခါကျတော့တဖြည်းဖြည်းလျှော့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 နဲ့ဟိုမှာကအပြစ်သေးသေးလေးတောင်မှအကြီးကြီးလို့စိတ်ထဲမှာထားပြီးရှောင်ခိုင်းတာအခုကကြီးကျယ်တဲ့ပြစ်မှုကြီးကိုသေးငယ်အောင်အော့အောင်လုတ်ပြစ်ဒီဒီလေးပြင်မဲ့သွားထင်မသေးနဲ့အမိုက်ကစပြတ်တမီးလောင်ဆိုပြီးတော့အများကြီးမြန်မာပညာရှိတွေညွှန်ကြားတာအမိုက်လေးရသေးသေးလေးပဲသို့တော်လည်းပဲဒါလေးမီးလောင်ရာနေစာပြီးပြတ်တကြီးတစ်ခုလုံးလောင်နိုင်တယ်အခုဒီမှာအယက်သမားကြတော့ခုနကသူကတောက်ချင်ပုံရပါတယ်တောက်လဲတောက်ပုံရဒီတော့တောက်ကောင်းတယ်အဲမမူးအောင်စောင့်ထိန်ပြီးတောက်ပါဒီလိုသွားလုတ်တယ်မရပါဘူးအဲ့ဒါဟိုမာရွေးနဲ့အကြံစီလို့ခေါ်တယ်မိစ္ဆာဒိဋ္ဌိ။ခဲအဲ့လိုပုဂ္ဂိုလ်မျိုးတွေကဒဂိုင်းတစ်ဖွဲ့တဘာဒအနေနဲ့မြန်မာပြည်မှာရှိသွားတယ်ရှိနေတုံးပဲ။အဲ့ဒီစာအုပ်တွေပြန့်နေတုံးအဲ့ဒါကိုလိုက်နေတဲ့ပုဂ္ဂိုလ်တွေရှိတုံးပဲနှစ်သက်နေကြတုံးပဲ။အယူဆွဲကမကျွတ်ကြသေးဘူးအများကြီးကြံနေတယ်။ခေါင်းကြီးပိုင်းတာနည်းနည်းထိသွားတာ။ထိတာနည်းနည်းပါမထိပဲထွက်ပြေးသွားတဲ့ပုဂ္ဂိုလ်တွေလည်းလွတ်သွားတဲ့ပုဂ္ဂိုလ်တွေရှိ။သူတို့အဲ့ဒီယူဆဖြန့်အောင်မှာရည်တော့မင်္ဂလာတရားအနေနဲ့ဒါသဘောပေါက်သွားပါပြီမင်္ဂလာတရားမှာဒါတွေမလုပ်ပါနဲ့လို့လုပ်ရင်ဒုက္ခရောက်လိမ့်မယ်ဆိုတာပြထားဗိမ္မူဆွဲတဲ့ပုဂ္ဂိုလ်ဟာကောင်းတယ်လို့သူတို့အယတာခံရပေမဲ့တနေ့မှာတော့ဗိမ္မူကြောင့်သိရတာအချိန်မတန်ခင်သိရအချိန်မတန်ခင်လူစင်မမီဖြစ်ရမူရသေးတာလည်းဒီတိုင်းပဲခဲ့ဒါဆိုရင်နောက်တစ်ခါအပမရောဇဓမေတုအိတ္တမင်္ဂလာမုဒ္ဒမံအဘမရောဇဓမေတုအိတ္တမင်္ဂလာမုဒ္ဒမံဆိုတာကောင်းမှုကုသိုလ်တရားတွေမှာမမေ့လျော့ခြင်းဟာချမ်းသာတာပဲတဲ့အစုံတွဲလေးနဲ့သူပါပြရှေ့ကအရက်တော့ရင်ကောင်းမှုကုသိုလ်တွေမေ့တော့မယ်ပျောက်တော့အဲ့တော့ကောင်းမှုကုသိုလ်တွေမေ့မှပျောက်မှဒီဘက်ကတိုက်ရိုက်အနေအားဖြင့်အရက်တွေသာကြောင့်ကောင်းမှုကုသိုလ်တွေမေ့လျော့မှပျောက်မှဒါကိုတိုက်ရိုက်နေအားဖြင့်ပြပြီးတဲ့အခါမကောင်းမှုတွေကိုမမေ့ခြင်းဟာမင်္ဂလာဖြစ်တယ်ဟမ်ကောင်းမှုကုသိုလ်တွေကိုမမေ့မလျော့ခြင်းဟာမင်္ဂလာဖြစ်တယ်ဆိုပြီးတော့အဲ့ဒါဆန့်ကျင်ဘက်အနေအားဖြင့်တစ်ခါပြန်ပြအရက်တော့ရင်မကောင်းမှုတွေမေ့မယ်ဒီတော့အရက်တော့ခြင်းဟာမကောင်းမှုဒုက္ခရောက်မယ်ဆင်းရဲမယ်ဆိုပြီးတော့ပြတယ်အဲ့ဒါနဲ့ပြောင်းပြန်ကောင်းမှုကုသိုလ်တွေကိုမမေ့ခြင်းကြတော့ဘာဖြစ်သွားလဲမင်္ဂလာဖြစ်တယ်ချမ်းသာမယ်ဆိုပြီးတော့ဆန့်ကျင်ဘက်တွဲပြီးတော့ပြစုံတွဲလိုက်လေဒါကလည်းပဲအဘောကအာရတိဝိရတိပါပါသုံးခုရှောင်ပြီးဟဲ့ဆိုတာနဲ့တပြိုင်နဲ့ကောင်းမှုတွေမှာမမေ့ဘူးဆိုတာဖြစ်ပေါ်လာတော့မှာပဲမကောင်းမှုကရှောင်နေတာကောင်းမှုဆိုတာလူဘဝမှာကောင်းမှုနဲ့မကောင်းမှုကနှစ်ခုတစ်ခုခုဖြစ်တာ ਉ မကောင်းမှုရှောင်ရင်ကောင်းမှုကဖြစ်လာမှာပဲအဲ့ဒါပေမဲ့အဲ့ဒီကောင်းမှုတွေမှာသူစရိတာဆေရမအကျင့်ကမင်္ဂလာဆိုပြီးရှေ့ပိုင်းမှာပြခဲ့တဲ့အတိုင်းပဲကောင်းမှုကုသိုလ်တွေဖြစ်ဖို့အတွက်ကြိုးစားတော့လုပ်အောင်မမေ့မှလုပ်နိုင်မှာမလို့မမေ့ဖို့ကိုမင်္ဂလာတရားအနေနဲ့မြတ်စွာဘုရားကထုတ်ပြခဲ့ကဲဒါဆိုရင်ဒါမကောင်းမှုရှောင်ပြီးတော့ကောင်းမှုကိုမမေ့ဖို့တတိပေးတဲ့အခန်း
จานะปีวาบาบีชี้เสจีรมงคลาริบาทัดด้วยเลยสุรกาโรซานิวาโดซาตันดุทีซากะเตนยูดากาลีนาธรรมตะวันันเอตัมมงคลามุฏฐมังกาโรซานิวาโดซาโยเตราเลซาราเหน่งชะราตันดุทีซาหยองเยลွယ်รากะเตนยูดาดุรบาเจซุตีดัตตาเอร่าริหาเลเวชันนาโกอจองนีจีเบะเตกาลีนาธรรมตะวันันอาคาตินเลยโอตุรกองติยาจานาญามัตตามิงคลาอภิขาตินรู้ชิยเตยาสกาโกน้าถาวามะเอโซบิโดมิงคลาเตยาอณีเนเสร็จปิทุบยะดิโรกาโรวะนิวาดะอยู่เตยาเมเลซาเมตัมโพทาโกโกโกเหน่งชะเมเอร่าริหามิงคลาผิดเดชันตาโกอจองจีเบบาจองเลยสรเอาลูหาโลกมาลูได้หมดมิมิโกโกมิมิโรอกองทาพี่รอซวยจาอกองทาพี่ซวยรอเบเนียลาลากูอะอตาอีเวกูอะอตาอีเวไอ้รออตาอีทาแต่กะกูอะอตาทาดูเมียกะไหนตวาดามรัตตาลุตากูอะอช่อไปไล่ยาเดစိတ်ထဲမှာတချို့ရှိတတ်ကြမြန်မာစကားပုံရှိပါနေသေးတပခြုံထဲကဂျိုသွေးတမျှမျှဆိုတာမတတ်နိုင်သေးလို့ဒါလက်လျှော့လိုက်တာတတ်နိုင်တဲ့တနေ့ကျတော့ခြုံထဲမှာဂျိုသွေးပြီးတော့နောက်တစ်ခါပြန်ခတ်အောင်မယ်ဆိုတဲ့သဘောပေါ့ပြန်ပြီးရှင်းပြအောင်မယ်တိုက်ခိုက်အောင်မယ်ဆိုတာအဲ့ဒါလိုသဘောတွေရှိကြအဲ့ဒါဆိုမချမ်းသာတော့ဒါကြောင့်မလို့အဲ့ဒါလိုဖြစ်မှာဆိုလို့လောကလုံးမှာရှိနေတဲ့လူချင်းချင်းပုဂ္ဂိုလ်တ attva ချင်းချင်းဂါရဝဆိုတဲ့ယုတ်တိလေးစားမှုနိဝါဒဆိုတဲ့နှိမ်ချမှုအဲ့ဒါတွေရှိရမယ်တဲ့အခုဒီလင်္ကာထဲမှာတော့ဗာပြထားလဲယရဏသုံးပါးသုံးပါးယရဏဆရာမိဘမာကိုယုတ်တိတိုက်သမျယုတ်တိကမုတ်ချမင်္ဂလာဂါရဝနိဝါဒမင်္ဂလာနောက်တစ်ခါခြေတုပ်ပစိုးမွေဆွေကျိုးလာကျိုးကျိုးနွားတို့မလွားမပစိတ်ကိုချမုတ်ချမင်္ဂလာလူတွေကထင်တတ်ကြတယ်မာနမရှိရင်အောက်ကြတယ်လို့ထင်တတ်ကြနော်မာနမရှိရင်အောက်ကြတယ်လို့ထင်တတ်ကြတကယ်တော့အဲ့မာနမရှိတာအထက်ရောက်မာနမရှိတာအထက်ရောက်တယ်ဆိုတာပုဂ္ဂိုလ်ရေးရပြောရင်ရဟန္တာပုဂ္ဂိုလ်တွေကသူများအထက်မှာကြီးပဲမာနစက်မှမရှိအခုဂါရဝနိဝါဒသူတစ်ပါးကိုယူသေးတယ်လေးစားတယ်နှိမ်ချတဲ့ပုဂ္ဂိုလ်ဟာသူများရှိရောက်တာကြီးပဲ။ဘာဖြစ်လို့ရောက်လဲဆိုတော့လူတိုင်းကအဲ့ဒါကိုသဘောကျကြယူသေးလေးစားမှုရှိတဲ့လူ၊ကိုင်းဆိုင်မှုရှိတဲ့သူမမာနမရှိတဲ့သူကိုလူတွေကနှစ်သက်ကြ။မန်ဆောင်ကြီးကဝေနည်းလူသူမကြည်ဘူးဆိုတော့မမာနကြီးတဲ့သူဆိုရင်ဘယ်သူမှမကြည်ဘူးကြောက်မကြည်ဘူးတော့နေရာမရဘူး။နေရာမရတော့ဘယ်ရှိရောက်ဘယ်တော့မှမရောက်အခုအဲ့ဒီသဘာဝကိုဘုရားကတည်တယ်တည်တော့ဂါရောဇာနိဝါဒောဇာဂါရဝတရားထားရမယ်သုံးပါးယရဏဆရာမိဘအမအကိုယူသေးတိုက်သမယူသေးကမုတ်ချမင်္ဂလာဂါရဝယူသေးရယူသေးမှုလေးစားမှုထားနိဝါဒနှိမ်ချမှုခြေတုပ်ပစိုးမွေဆွေကျိုးလာဂျိုးဂျိုးနွားတို့မလွားမပစိတ်ကိုချမုတ်ချမင်္ဂလာခြေတုပ်ဟာလာတဲ့သူခြေတုပ်သူတစ်ချက်မှမထောင်နိုင်ဘူးသူများခြေတော်အောက်ကပြပြဝုတ်နေအဆွေကျိုးတဲ့မွေဟာလည်းပဲဘသူ့ကိုမှမကြိုက်နိုင်တော့ဂျိုးကျိုးတဲ့နွားကလည်းဘယ်နွားနဲ့မှရှင်ပြီးမခွေ့ရဲတော့အဲ့ဒါလို့ထိတ်တိုက်ရင်ဆိုင်တိုးမှဆိုလို့ထိတ်တိုက်ရင်ဆိုင်တိုးတဲ့ဆိုတာမာနကြောင့်တိုးတာကြီးပဲအဲ့ဒီလိုထိတ်တိုက်ရင်ဆိုင်တိုးမှဆိုလို့မာနမရှိနဲ့နိဝါဒနေချပို့ပို့ပို့နေချပြီးနေခုနခြေတုပ်ပစိုးမွေဆွေကျိုးဂျူဂျူနွားလို့နေအဲ့ဒါလို့နေသွားဖြင့်ကိုစိတ်ကိုကိုနေချပြီးနေရင်ကိုကသူများထက်အမြင့်ကိုရောက်မယ်စိတ်ချမ်းသာလိမ့်မယ်ဆိုတာအဲ့ဒီတဘာဝကတော်တော်ထူးခြားတယ်ဘုရားကဒါအတိတော့အဲ့ဒီမှာမင်္ဂလာတရားအနေနဲ့ထုတ်ပြကဲဒီတော့နေချနိုင်အောင်အယိုးသိပေးနိုင်အောင်မိမိတို့စိတ်ကစိတ်ထားတတ်ဖို့တော့အရေးကြီးတယ်ဘလို့ထားရမလဲအဲ့ဒီနီးစနစ်မှမသိရင်က
ผู้กูหนิงชาหมู่ไม่ใช่บ่มันหนิงชาไหนยาวมันอยู่ดีไหนยาวอยู่ดีเลยสระภาษากับเบี้ยวไปไหมฮันส่งบ้านส่งสิทธิ์ที่อาจจะเกิดมันอยู่ดีเอราส่วนกูตบดียาวกูไม่ยาวทีโรอยู่ดีลีซาหมู่ชี้เอาบาหมี่เอาชี้อะไรสระแล้วก็มาอากูไม่มีรู้ว่าลูกพี่นี่หรอลูกโอลูกโอมีเอาชี้อะบ่าวมีเอาจี้อะไรลูกโอลูกโอมีเอาจี้อะลูกอาบ้าจังผิดอะไรกุฎูกันจังผิดอะเด็กอากุฎูกันจังลูกบัวยาลาละกามากาวเนี่ยตัวเรื่องสั้นมาเชียร์ฉันน่ะกินบีเชียร์เลยเนี่ยยาวมากามากาวเนี่ยพกลูกเยลูกพี่ลาเรียกมาเมื่อสิ่งนารีนักเขาเนี่ยเขาเนี่ยตัวเรื่องสั้นเนี่ยบาร์อ๊อบาร์เลยถ้าเป็นแม่ตัวเรื่องสั้นเนี่ยฮะดูรู้อะไรบาร์เราต้องมีชาไหนฉันเอาไม่ลงไหนยาวลูกอาดาบาราต้องใช้ฉันเอาลงไหนยาวไปจังเลยสิโรเจ้าเนี่ยกว่าลูกอาบากุดูกันยังผิดกุดูกันยังผิดเลยลูกเจ้าหาก็อุดรู้อีเว่มีอย่างจีถ้าบ่าวมีอย่างจีได้เลยลูกโอลูกโอมีอย่างจีได้ลูกโอลูกโอมีอย่างจีเห็นตั้งโบเจนตู่ตลาดมาตู่ละตู่เนี่ยกูเนี่ยหาตั้งโบตู่รู้เว่ยตั้งโบตู่รู้บ้ามาหน้าแต่เสียชีเลยงาตู่เด็ดตาเด็ดก็เลยยาอาจารย์ดูรู้เว้ยอาจารย์ดูรู้เว้ยอาจารย์ดูเรื่องหากูกูก็ดูเรื่องตาเรื่องลุลุลุไม่ยาวไอ้ลุลุเนี่ยอยู่เว้ยอยู่อะไรอาเทนเนี่ยดูนี่เราโก้กูกูสวยมีนบีดูสิกาเทนนี่เราโมหูดากูโมหูเทนบีโดมีนบีโดดูเอ๋ยมานาสระมีนบีดูเอ๋ยละอยู่รู้เว้ยแต่ดีแล้วกูรู้สระกูต้องการยอมพิลาเดลูเชนยังไม่กูเลี้ยซ่ามาตัวนักกูเนี่ยดูรู้ไว้สระที่ดูกูอยู่เดียวดูกูเลี้ยซ่าเนี่ยดูกูตั้งหน้าสบีดอโซยูเดียชี้ใจกูกูต้องการยอมพิเดลูเชนยังจ้ารอเลี้ยซ่ามุตัวนักกูต้องการยอมลูกว่ายาลาราแค่แค่ยังยังพิลากูเลี้ยกูต้องการยอมลูกว่าแค่แค่ยังยังยาวลาจ้าดูตลาดมาดูละเออเอร่าโก้สิกาตบหัวป่าวเขยยังบัดดูโก้มาเทมันได้รู้ดีซามูชีดีซามูชีเรื่องสุริยาบาเมงลาพี่เลยการวอสาสุริยเมงลาพี่เลยมโหยนนี่เช่นเนี่ยที่กองปีนี้ไม่บากว่าที่กองว่ายกว่าเลยสู้ไรจ้าที่กองงมวยเอร่าลุดไปจ้านี่เนี่ยขอรับนี่นานเนี่ยดึงใจเนี่ยการวอสุริยอยู่ที่ดีซามูชีเลยละไม่ใช่หรอกเอาบีไอ้รอกฮารวาสุดเลยอยู่ในเลดามูชีโลดูเนี่ยกูเนี่ยดูรูเวสระมีเอาชี้อ่ะถ้าว่าจะกล่าวยาเปล่าลูลูเจนดูรูเวโลดูเลลูโกเลลูเวลูสระบ้านี่พี่ลาระกูดูกันนี่กูดูกันจังลูบัวยาลาระดูเลขเกย์ยินยินพี่ลาระดูเลกูลาเลเซลาพวานี่มวยลาระทรายฉันลูมวยฉันลูมวยลูยาระมโหบูลูมวยยาระแค่ตลาดมาแค่อุลาแค่เดทรายฉันนี่มวยระใช่เดี๋ยวส่วนแต่เนี่ยก็นัดด่านเนี่ยเดบไปเนาะนักกองเป้าบีดอ่ะนักตะกองท่ามวยโบเปลี่ยนท่าดีเลยรู้ว่าแต่เนี่ยจะเอามวยไหนล่ะมามวยไหนมู้นี่เช่นจะมวยไหนน่ะไม่ใช่บ่กูละเลยเสียละพ่อแต่เดี๋ยวสันเนี่ยรู้เส้นนั้นเขาเปียร์ตัวกว่าบาร์เลยอบูดีกรีเชนีเรียวมิวโยบีซาวตัวเย่แต่ตอนนี้อาเปียนอดีตเนี่ยอาเปียนไม่อายกว่าเกิดเรื่องลูกว่ายาบุเขยเนี่ยเขยเนี่ยลูกว่าหาป้าจังยากูตัวกันจังยากันกองลูกยาจัดไอเราไม่มีเนี่ยว่าดูว่าเราเช่นนี้อาเลียวสวาบุเนี่ยดีตาอาเลียวสวาขวัญมูเลพีปงตระเช่นนี้อาเลียวสวาขวัญมูพีเดอดีตเนี่ยวัยสัยอาเลียวสวาขวัญมูเลพีจ้าพี่สี่สี่พี่สี่แม่พี่ยาดาพี่ยาแม่ยกช่อยกซูไอเราเนี่ยจีบีดอขวัญจ้าลูกเบี้ยวตัวแต่แกรอลูกอากุดูกันยังยาระดูรูเวดูเลกุดูกันยังลูกพี่ตากูเลกุดูกันยังลูกพี่ตาแต่ชั่วนายงานนี้ส่วนลูกตั้งโบตัยถ้าถ้าตั้งโบถ้าระวิสิบ่าวจะลิตรีมาเยี่ยวไล่เกย์จ้ะแต่ไอ้สาวเรามาตั้งโบถ้าเลยลูกเรามาเบี้ยวเนี่ยลูกเดียวตัวเนี่ยเบี้ยวจ้าตัวไม่ย่าย่าองเกย์อากูเดินเนี่ยตลอดจ้าเป็นมาเล่มดีไปมีนี่ละโอ้เจ้ามีด้วยเนี่ยมาไปมีนี่ละไอ้ชาวบ้านมันเนี่ยแกโบจูซานะแต่เช่นแกรู้ไม่เอาแต่นั่นน่ะต้องเราจ่ามันรู้แต่เนี่ยจ่า
กไอ้ดอไอ้ดอเก็บโจทานี่ล่ะเส้นตาจีตําโพท้าเลยบ่ตําโพไม่ท้าตาเลยไม่ติจันส่งไล่เนาะไม่ติจันส่งไล่มั้ยเอ้อล่ะบาโอบาลุเห็นน่ะหลูโอหลูลุเห็นน่ะดาอีเก็บโยไอ้หลูหาตําโพอ้ายีไปอ่ะมาตู้โอต้วยตู้อ่ะมาไปบ้อง2000 2000 2000ซะล่ะไม่ดีไปบ้อง2000จ่อซะล่ะไม่ดี2000จ่อซะล่ะไม่ดีไอ้ออกมายောက်นี่ล่ะလွယ်လာတာမဟုတ်ဘူးကုန်ကြစီကြီးမလားမကြီးဘူးလားရှိသမျှစည်းစိမ်အောင်ပြုတ်သွားနိုင်တယ်အဲ့ဒီလူတသက်လုံးအဲ့ဒီထရေလူတွေတသက်လုံးရှာလို့အဲ့လောက်တန်ဖို့သူတို့အဲ့လောက်ငွေကြီးသူတို့ကယ်တဲ့ငွေကြီးလောက်ပြန်ရနိုင်မို့မလွယ်ဘူးဒါပေမဲ့သူတို့ရအောင်ကယ်လိုက်နော်ပြည်စီကုန်ကြခံပြီးကယ်လိုက်မယ်ကယ်လဲကယ်နေကြတယ်အားလဲအားပေးနေကြတယ်ဒါသတင်းကြတာပေါ့ကယ်ဒီတော့ဒါဘာလို့ဘာလို့မြင်တာလူကိုလူလို့မြင်တာအဲ့ဒီလူမြင်ရင်ဂါရဝဆိုတဲ့ယူသိလေးစားမှုဟာတယောက်နဲ့တယောက်ချင်းချင်းယူတည်မှုဟာဖြစ်လာမှာအဲလူကိုလူလို့မမြင်တတ်တဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ကတော့ယူတည်မှုဆိုတာမဖြစ်နိုင်တော့လူလူချင်းပဲ तू ကလူမဟုတ်ဘူးလို့တွက်တာ ਉਹ လူမဟုတ်ဘူးတွက်တော့မယူတည်တော့ဘူးဖြစ်တာပေါ့ကဲဒီတော့အကြောင်းကျိုးဆက်ဆက်ကြည့်ရင်ဃာရဝမင်္ဂလာဖြစ်ဖို့အရေးဘယ်လိုမြင်ရမလဲလူကိုလူလို့မြင်ဖို့အရေးကြီးပါတယ်အဲ့ဒါမြင်အောင်ကြည့်လက်တွေ့သုံးချမှုပိုင်းမှာမြင်အောင်ကြည့်ရှင်ရနွန်ပါလို့စုပ်ပြတ်နေလို့အနာမကတ်ချင်တာတို့ဂယုမဆိုင်တာတို့အဲ့လိုမလုပ်ပါနဲ့เนาะသွားပြီးတော့ဖက်လက်တကင်ပေါင်းနေရမယ်ပြောတာမဟုတ်ပါဘူးသူ့ကိုလည်းပဲလေးလေးစားစားနဲ့သူ့နေရာသူ့ပေးပါသူ့ရဲ့အခြေအနေအားလျော်စွာသူဟာလူပဲကုသိုလ်ကံကြောင့်ရလာတာလူဆိုတော့လူသားတယောက်နေနဲ့အတိမပြုပြီးတော့အဲ့လိုရှိရင်ဂါရဝဆိုတဲ့မင်္ဂလာဖြစ်လာလိမ့်ကဲဂါရဝဟုတ်ပြီနိဝါဒခြေတုပ်ကစုံမွေဆွေကျိုးလာဂျိုဂျိုးနွားတို့မလွားမပစိတ်ကိုချမုတ်ချမင်္ဂလာအဲ့ဒီမင်္ဂလာဖြစ်ဖို့အရေးကြတော့ဘာလို့တလဲတဲ့ဟာရဝဖြစ်ဖို့ဒန်းတူဆိုတဲ့လူကိုလူလို့မြင်ဖို့အရေးကြီးတယ်နိဝါဒဖြစ်ဖို့ကြတော့ကိုချင်းစာစိတ်ရှိရနှိမ်ချတတ်တဲ့စိတ်ရှိဖို့ကြတော့ကိုချင်းစာစိတ်ထားနိုင်မှကိုချင်းစာစိတ်ထားနိုင်မှနှိမ်ချတတ်တယ်အဲ့ဒါကြတော့ခုနလူကိုလူလို့မြင်တာနဲ့မတူတော့ဒန်းလူချင်းကြတော့ကိုကသူများအောက်ဝင်ဖို့ကမလွယ်ပါဘူးအတူတူချင်းကဘာအောက်ကျွားမှာလဲဆိုတာအဲ့ဒါလောက်တော့ခုနေသေးတယ်အဲ့တော့အဲ့ဒီတဲ့ကိုအောက်ရောက်သွားဖို့အတွက်မာနတွေမထားဖို့အတွက်ကိုချမ်းသာစိတ်ချမ်းသာဖို့မိမိတို့ရှေ့ရောက်ဖို့ထိတ်ဆုံးကိုရောက်ဖို့အတွက်မာနတွေဖယ်တဲ့နေရာမှာမစိတ်ထားရလဲကိုချင်းစာစိတ်ထားကိုချင်းစာစိတ်ထားပြီးတော့ကြည်လိုက်ကြည်လိုက်လို့ရှိရင်ကိုချင်းစာစိတ်ထားလို့ရှိရင်တွေ့လိမ့်မယ်အဲ့ဒီသဘောတရားကိုတွေ့လိမ့်မယ်။နိဝါဒနှိမ်ချနိုင်မှုလူတိုင်းဟာအယိုသေးပေးခံခြင်းသလားမပေးခံခြင်းဘူးလား။အဲအဲ့ဒါပဲအဲ့ဒါကိုချင်းစာစိတ်ကငါမှသူများယိုသေးတာငါသဘောကျတယ်ဆိုရင်သူလည်းပဲအယိုသေးခံရတာသဘောကျမှာပေါ့။ဘာစိတ်ခေါ်လဲကိုချင်းစာစိတ်လူကိုလူလို့မြင်တဲ့အပိုင်းမဟုတ်တော့ဘူးကိုချင်းစာစိတ်ကြတော့ကိုလည်းပဲအယိုသေးပေးခံခြင်းတာပဲကိုခင်ခင်မင်မင်နဲ့နှုတ်ဆက်ရင်အရေးတူနဲ့နှုတ်ဆက်ရင်သဘောကျသလားမကျဘူးကျတာပဲကိုယ်မခေါ်မပြောရင်လူတွေကသဘောမကျချင်ကြဘူးကိုယ်ဆင်းရဲတဲ့ပုံကိုပဲဖြစ်ဖြစ်ချမ်းသာတဲ့ပုံကိုဘယ်ပုံကိုပါဖြစ်ဖြစ်ကိုယ်ခင်ခင်မင်မင်ရင်းနှီးနဲ့ခေါ်ရင်သိပ်ဝမ်းသာကြအဲ့ဒါဘာကြောင့်လဲဆိုတော့ကိုယ်မှာမာနရှိတာကိုလူကယူဆိုင်ချင်တယ်သူများတဲ့မြင့်မြင့်တယ်ဆိုတဲ့မာနရှိအဲကိုချင်းစာစိတ်နဲ့ကြည့်လိုက်သူလည်းပဲသူ့ကိုခေါ်ရင်တော့ခေါ်ခေါ်ပြောပြောလှုပ်ရင်တော့သူလည်းကြိုက်ချင်တာပဲသူ့မှာလည်းအဲ့ဒါလိုစိတ်ဓာတ်မျိုးရှိဒီတော့ကိုကအောက်ကျိုးခံပြီးတော့ခေါ်လိုက်ပြောလိုက်ပေါ့ကိုချင်းသာစိတ်နဲ့ဩ तू ကဒါလေးတောင်းတနေတာကိုကိုလည်းဒါတောင်းတတယ်လို့ तू လည်းဒါတောင်းတတယ်အဲ့လိုတောင်းတတဲ့အတွက်ကြောင့်သူ့ကိုရိုးသေးလေးလေးစားစားနဲ့ခေါ်ပြောလိုက်ရင်ကိုမှရှိတယ်မာနချရာရောက်တယ်ဘာစိတ်နဲ့လောက်ရလဲကိုချင်းသာစိတ်နဲ့တချို့ကကိုချင်းသာစိတ်မရှိဘူးကိုယ်ပဲခေါ်ခံခြင်းနဲ့သူ့ကိုမခေါ်ခိုင်းရှင်မြင်နေရှိတယ်သူတို့ပဲဖျားထူရတာသူတို့ကဖျားပြန်ထူလာရှိတယ်မရှိဘူးအဲ့ဒါမာနပေါ့အဲ့ဒါစဉ်းစားကြည့်ဃာရဝနိဝါဒမင်္ဂလာမရှိသူတို့ဘယ်တော့မှမချမ်းသာရောဂုတုပိုင်းဆိုင်ရာချမ်းသာခြင်းချမ်းသာမယ်စိတ်ပိုင်းဆိုင်ရာအပြည့်အများံပူနေရမချမ်းသာပါဘူးလူတွေကထင်တာအထင်ကြီးနေတာအထင်ပဲကြီးတာတကယ်တကယ်ကြတော့သူတို့မရဘူးကဲအဲ့တော့ဂါရဝနိဝါဒမထားပဲနဲ့တကယ်အကျင့်ကောင်းကောင်းနဲ့ရှင်းတဲ့ယဟန္တာပုဂ္ဂိုလ်တစ်ပါးပေါ်လာပြီပဲဆိုရပါစို့တကယ်ဖြစ်တဲ့ယဟန္တာပုဂ္ဂိုလ်ကိုအဲ့ဒီပုဂ္ဂိုလ်တွေကဥညွတ်ယူသည်ပေးသလားမပေးဘူးလားပေးပါတယ်ဘယင်မကလို့စက်ကြဝရေမင်းပဲဖြစ်ပါစေဦးနော်အဲ့ဒီလို
มานะไม่ရှိတယ်ယဟန်ကိုသူတို့ပြေးပြီးရှစ်ခိုးတာသင်္ကန်းစုပ်ကလေးဝတ်နေပေမဲ့သူတို့ပြေးပြီးရှစ်ခိုးနိုင်ကြစဉ်းစားကြည့်မာနရှိတာနဲ့မရှိတာဘယ်ဟာအပေါ်ရောက်လဲဆိုတော့မရှိတာဟာအပေါ်ရောက်ဘုရားကအကုန်သိတယ်သူသိတဲ့သဘောကအဲ့ဒါလူတွေနားလည်နိုင်လောက်အောင်အခုမင်္ဂလာတရားအနေနဲ့ထုတ်ပြန်ဒါမကောင်းမှုလူစိုက်မာနကိုပယ်ဖို့အတွက်အခုမိမိတို့ဝိပဿနာတရားတွေအားထုတ်တယ်ဆိုပြီးတော့ကိုကိုကိုကြီးကြီးကျယ်ကျယ်နဲ့လုပ်နေကြမာနတွေတက်ချင်းတက်သွားမယ်အဲ့ဒီမာနပယ်နိုင်ဖို့အတွက်ဘုရားကဟောတာဝိပဿနာလုပ်ငန်းလုပ်စရာလောဘဒေါသမောဟမာနဒိဋ္ဌိဝိသိကိစ္ဆာစတဲ့မကောင်းတဲ့အကုသိုလ်ဒုစရိုက်တွေပယ်ဖို့အတွက်ဘုရားကဟောတာဒါပယ်နိုင်လို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာအထူးသိမြင်တဲ့ပုဂ္ဂိုလ်ဝိပဿနာရှုပြီးအေချမ်းနဲ့အဲငြိမ်းချမ်းတဲ့နိဗ္ဗာန်ကိုမြင်သွားတဲ့ပုဂ္ဂိုလ်ဆိုပြီးတော့ဒီလိုဘဝမျိုးရောက်ဖို့ဟောတာအခုမင်္ဂလာတရားလည်းမာနပယ်ဖို့ဟောတာဝိပဿနာလမ်းနဲ့အတူတူပဲသို့တော့အခြေအနေကတော့နည်းနည်းကွာဒီဘက်ကရှင်ရှင်သုံးသဝေဖန်ပြီးကိုယ်စီမှာရှိတဲ့မကောင်းမှုဒုစရိုက်ကိုပယ်ဖြတ်ပေးတာဘုဘက်ကတော့လုပ်ငန်းလမ်းစဉ်သဘောအရတင်ချာတွေ့တယ်လို့အချင်းချင်းနဲ့သွားတာအဲဒီတော့အတူတူပဲပြန်ကြဝိပဿနာနည်းနဲ့မာနပယ်နိုင်လို့မာနမရှိတော့ရင်လည်းပဲကိစ္စပြီးတာအခုဒီဘက်ကရှင်ရှင်သုံးသဝေဖန်ပြီးတော့ဒီဟာမကောင်းမှုဒုစရိုက်ပဲလို့ပယ်နိုင်ရင်လည်းပဲပြီးသလားမပြီးဘူးလားပြီးတယ်ဒါတော့မင်္ဂလာတရားအထင်သေးကြနားထောင်တဲ့ပုဂ္ဂိုလ်တွေကဟိုဒီမှာနားထောင်တဲ့ပုဂ္ဂိုလ်တွေကတော့အထင်မသေးပါဘူးတချို့ကမင်္ဂလာတရားဆိုတော့အိုးဒါရိုးနေပါပြီဆိုပြီးမလာကြဘူးဝိပဿနာကိုသွားမယ်ဆိုပြီးသွားကြဝိပဿနာသွားပြီးမာနမပယ်နိုင်ဘူးဒီကမင်္ဂလာနားလည်ပြီးမာနပယ်နိုင်ရင်ကိုကတရားရတာသူတို့ကတရားမရဘူးဒါတဘာဝပဲကဲဒီတော့မင်္ဂလာတရားမှာအခုဂါရောဇနိဝါဒောဇတန်တုဋ္ဌိစတန်တုဋ္ဌိဆိုတာရောင်ရဲလွယ်တာကတိညုတာဆိုတာသူတို့ဘာကျေးဇူးကိုတည်တာအဲ့ဒီမင်္ဂလာနဲ့ပတ်သက်ပြီးတော့လင်္ကာတွေကတော့ပေးထားပြီးသားဆိုလို့ထပ်တော့မရွတော့ပါဘူး။တဏှုတ်ဒီရောင်ရဲရမယ်ဆိုတာကိုလည်းပဲဒီဘက်ကမေတ္တာတရားနဲ့တွဲကြည့်ပေါ့။မေတ္တာတရားနဲ့တွဲကြည့်တော့မနည်းရပဲအဲ့ဒီခံရောက်သွားတယ်။ရာဒသမယသဘာဝနဲ့အာရမရှိမိုးသူထီအောင်လေကားထောင်မြီစိတ်ကရည်တို့မဖြစ်တော့ဘဲအတွဲအတွဲကိုစိတ်ဝဲမကြံဖြစ်တတ်သမယရာသမယကိုနှစ်လွလစွာရောင်ရဲပါမှကြည့်ပွားရမဟုတ်ချာအမှန်သာတန်တုဋ္ဌိဆိုတာအဲ့ဒါရောင်ရဲခြင်းကုန်မယ်ချမ်းသာဖို့အတွက်မင်္ဂလာတရားမှလည်းထုတ်ပြထားတယ်ကြည့်ပွားတုတ်တက်ဖို့အတွက်မေတ္တာတရားမှလည်းပြထားရောင်ရဲလွယ်တာဟာချမ်းသာဖို့ပဲတဲ့ကဲအဲ့တော့အဲ့ဒါနဲ့ရှင်းဆက်ကူးသွားတော့ဝိဇာနေရာမရှိတာကိုမလိုမတာရှိသမျှနဲ့စိတ်ကကြည်အမွေးလွန်မှကြည့်ပွားရမဟုတ်ချာအမှန်သာမင်းကဒါလေးသွားပြီအဲ့ဒီချက်ရှေ့နည်းနည်းတိုးလိုက်ဦးလူရင်းမပါဗလားကြွားချင်းဟိတ်ဟန်ကင်း၍အချင်းချုံးသောအလုတ်ထဲမှကြီးပွားရမုတ်ချအမှန်သာအခုပြောတဲ့တန်တုဋ္ဌိသမင်္ဂလာနဲ့ဟိုဘက်ကမုဒုနာတိမာနီတန်တုတ်သကောသဆိုတဲ့ပါဠိဟာအတူတူပဲမင်္ဂလာတရားထဲမှာလည်းဒါပဲမေတ္တာတရားထဲမှာလည်းဒါပဲမင်္ဂလာဆိုတဲ့စိတ်ချမ်းသာဖို့မေတ္တာဆိုတဲ့ကြီးပွားတိုးတက်ဖို့ရောင်ရဲလွယ်မှုဟာဟိုဘက်ကောဒီဘက်ကောပါမာနတွေမကြီးဖို့ဟာဟိုဘက်ကောဒီဘက်ကောပါနေတယ်အတူတူတွေကြီးပါပဲဒါမှမဟုတ်မင်္ဂလာနဲ့မေတ္တာတွဲပြီးတော့ပြောတာငကောတော့အဲ့လိုသိချင်မှသိမှမင်္ဂလာကတတ္တမေတ္တာကတတ္တထွက်ချင်းထွက်တယ်ကြီးပွားတိုးတက်တာတို့ချမ်းသာတာတို့ဒီအတွက်ပဲဖခင်ကဟောသွားတာလောကနုကံပါယလောကကြီးစောင့်ရှောက်ဖို့အေချမ်းဖို့ဘူဒနာဟိတာယလူများချမ်းသာဖို့တဗ္ဗတမ္ပတိတာရကံအလုံးစုံသောကိစ္စတွေမှာကြီးကြီးအောင်မြင်ဖို့ဘုရားကဒီတရားတွေဟောခဲ့အဲ့ဒါကိုမိမိတို့ကသေချာသိပြီးလက်တွေ့သုံးချနိုင်ရင်ကိုလိုချင်တာကုန်ရမှာပဲကိုဖြစ်ချင်တဲ့စိတ်ချမ်းသာမှုကိုချမ်းသာမှုပြည့်စုံသွားလိမ့်မယ်ဒီတော့အဲ့ဒီဘက်မှာရှင်းစရာဘာရှိလဲဆိုတော့လူရင်းမပါဗလာကြွားချင်းဟိတ်ဟန်ကင်း၍အချင်းချင်းကိုအလုတ်ထဲမှကြီးပွားရမုတ်ချအမှန်သာအလုတ်လုတ်တဲ့နေရာမှာအလုတ်ကိုတတ်နိုင်သမျှတကြောင်းနဲ့သွားနိုင်ရင်ကောင်းပါတယ်တဲ့လူရင်းမပါဗလာကြွားချင်းဟိတ်ဟန်ကင်း၍အချင်းချုံးအုပ်အလုတ်ထဲမှကြီးပွားရမဟုတ်ချအမှန်သာလူတွေဘာကြောင့်ဆင်းရဲလဲဆိုတော့အလုတ်ကိုင်းတွေများလွန်အကြီးလို့ဆင်းရဲတာဆင်းရဲခြင်းကနှမျိုးရှိတယ်ကိုဆင်းရဲခြင်းနဲ့စိတ်ဆင်းရဲခြင်းဒေတာကြီးတချို့ပစ္စည်းဥစ္စာတွေတအားပိုင်တယ်ကုမ္ပဏီတွေရုံးခွဲတွေအများကြီးရှိသူတို့ကောင်းကောင်းမွန်မွန်စားကိုချမ်းသာဒါပေမဲ့စိတ်ဆင်းရဲလက်ဝတ်များတာကို
ลุเรียะเมียรออปุเรียะเมียเรซินซาเรียะเรียะเมียยีขณะโกชันนาเรใส่จารอซินเยยะอลุเมียเรด้วยตะชั่วจารอปิสิยุษสาไม่ชื่อรอใส่ซินเยยจาปิสิยุษสาแลซินเยยใส่แลซินเยยบ่ဒီတော့အလုံးများခြင်းဟာစိတ်ဆင်းရဲခြင်းကိုဆင်းရဲခြင်းရဲ့အကြောင်းပဲအကြောင်းတရားပြန်ကြည့်နော်အကြောင်းအကျိုးဆက်ဆက်တိုက်ရင်သဘောပေါက်လိမ့်မယ်အလုံးနေရင်ကြီးပွားမယ်ချမ်းသာမယ်လို့ဒီလိုဘုရားကမေတ္တာတရားမှညွှန်ထားတယ်လူတွေကထင်တာကအလုံးများများလုံးတော့မှချမ်းသာမယ်လို့ထင်ကြတကဘာလုံးကဒီတိုင်းပဲချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်တွေအလုံးကအများကြီးလုံးနေကြဟုတ်ပြီတကယ်ချမ်းသာတလားလို့မေးကြည့်အလုံးရှုပ်တာပဲရှိသူတို့ချမ်းသာလားလို့သွားမေးကြည့်ရှိတယ်လို့ပြောလို့ရတယ်ချမ်းသာတယ်လို့ပြောလို့မရဘူးကုမ္ပဏီ10ခုရှိတဲ့သူကိုလူချမ်းသာလို့သွားမပြောနဲ့သူ့ကိုဘာလို့ပြောရှိတယ်သူဘာရှိလဲ10ခုရှိ10ခုရှိတယ်ပေါ့90သိရှိ10သိရှိသို့တော့သူတို့ချမ်းသာလားလို့သွားမေးကြည့်အဲ့ဒါချမ်းသာတာမဟုတ်ဘူးရှိတာလို့ပဲပြောလို့ရချမ်းသာတာဘယ်နှမျိုးလဲကိုချမ်းသာတယ်နဲ့စိတ်ချမ်းသာအလုံးများများလောက်ရတဲ့သူဟာခန္ဓာကိုယ်ပင်မန်းသလားမပင်မန်းဘူးလားပင်မန်းတာပေါ့အဲ့ဒါမချမ်းသာဘူးစိတ်ကိုချမ်းသာသလားလို့မေးအလုံးလောက်တာစိတ်ပါမှလုံးလို့ရတာလေအလုံး10ခုရှိရင်စိတ်က10ခုသွားပြီ10ခုသွားတော့ခန္ဓာကိုယ်က10ခါလောက်ပါပြီဘယ်တော့မှမချမ်းသာဘူးဒါပေမဲ့လူတွေကအဲ့ဒါချမ်းသာတယ်လို့ထင်တယ်ရှိတာအဲ့ဒါချမ်းသာတာမဟုတ်ဘူးဘုရားလက်ထက်ကပြဿနာလေးဟိုတုန်းကခဏခဏပြောဘူးတဲ့မာနနဲ့ဘုရားအမေးဖြေလုပ်ခဲ့ခံမနကဘာပြောလဲဆိုတော့အာသားရှိတဲ့သူကသားနဲ့ပြောရနော်နွားရှိတဲ့သူကနွားနဲ့ပြောရစီစဉ်ဥစ္စာကာမဂုဏ်တရားတွေရှိတဲ့သူကအဲ့ဒီကာမဂုဏ်တရားတွေနဲ့ပြောရတယ်တဲ့များများရှိလေများများပြောရလေပဲတဲ့ဒါမနရဲ့အယူဆဘုရားကဘာပြောလဲဆိုတော့နွားရှိတဲ့လူကနွားကြောင့်ပူရတယ်ကွာသားရှိတဲ့လူကသားကြောင့်ပူရတယ်ပစ္စည်းဥစ္စာများများရှိတဲ့သူကအဲ့ပစ္စည်းဥစ္စာများတဲ့အတွက်ကြောင့်ပူရတယ်အဲ့ဒါအမြင်ချင်းတူသလားမတူဘူးဘယ်သူကမှန်တယ်ထင်လဲကိုချမ်းသာဖို့စိတ်ချမ်းသာဖို့ကိစ္စမှာမရှိနဲ့လို့မပြောပါဘူးရှိလို့ပြောတယ်ရှိတိုင်းချမ်းသာတယ်လို့တော့ပြောသလားမပြောပါဘူးများများရှိလေအဲ့ဒီအလုတ်များလေဆင်းရဲလေပဲဆိုတော့အခုမြေတာတရားအနေထုတ်ပြမရှိနဲ့လို့ပြောတာမဟုတ်ဘူးအလုတ်မများဘူးလို့ပဲပြောတာကဲအဲ့တော့ဒါမျက်စိလည်နေဦးမယ်လူတွေဘာဖြစ်လို့ဆင်းရဲလဲတဲ့အလုတ်ကတိတ်များတယ်အခုမြန်မာပြည်မှာအလုတ်ကတခါမှမအားနိုင်ရဘူးလူငယ်တွေဝန်စားရတယ်စလိတ်တောက်ရတယ်ဘီလီယက်ထိုးရတယ်တီဗီကြည့်ရတယ်ဘောလုံးဝဲကြည့်ရတယ်သူတို့သွားမေးကြည့်အလုတ်အားသလားမအားဘူးတခါမှမအားဘူးသမင်းစားချိန်တော့ကောင်းကောင်းရှိရလားမသိဘူးလူလက်ပိုင်းဆိုင်ရာလူကြီးပိုင်းဆိုင်ရာတွေဒီတိုင်းပဲလူကြီးတွေလည်းအလုတ်များကြတာသူတို့အလုတ်တွေသူကသူတို့ရှိကြတယ်ဘာအလုတ်တွေလဲတော့မပြောတတ်ဘူးအားလားလို့မေးရင်တခါမှတော့မအားဘူးသောသောအလုတ်ကလည်းပဲတေချာပြောရင်တော့ရေရရပါအလုတ်မှတော့မရှိပါဘူးမရှိပေမဲ့မအားကြဘူးကျော်တပည့်ဆိုင်မှာသတင်းစာဖတ်တပည့်အကွက်လေးနဲ့လက်ချာ secret ကပါသေးစလိတ်ကပါသေးစလိတ်တောက်တာဗဇက်ကတောက်တာမျက်စိကသတင်းစာကြည့်ရပြီးတဲ့အခါမှာစလိတ်လေးဖယ်ထားပြီးတပည့်ရေတောက်ပါတယ်အလုတ်များသလားမများဘူးလားတခုတည်းလောက်ပါလားသတင်းစာဖတ်ပေါ့ကျန်တာတွေဖယ်ထားအလုတ်များတော့ဟိုဟာလဲကောင်းကောင်းမသိဒီဟာလဲကောင်းကောင်းမသိသူတို့ကသူတို့သိတယ်ထင်တာသိပင်မန်းတာပဲအလုတ်ရှုပ်တာကိုပင်မန်းလို့ပင်မန်းမှမသိဘူးသူတို့အဲ့တော့အဲ့ဒါကဒါလက်တွေ့သုံးတာပဲရှိသေးတယ်ဒါတွေသုံးရဖို့ရေးဖို့ရှားခွေအောင်မဲတောင်းတအောင်မရရအောင်ကြံအောင်မဲတောင်းနေကြဟာလေးမတော့ဝရင်စိတ်ဆင်းရဲအောင်မဲကြည်နေကြဟာလေးမကြည်ရရင်စိတ်ဆင်းရဲအောင်မဲအလုတ်များတဲ့အတွက်ဒါပင်ပန်းတာအဲ့ဒါကိုမမြင်ကြဘူးအလုတ်များတာကိုပဲသူတို့ကဆင်းရဲတယ်ဆိုတာမသိကြတော့အဲ့ဒီအလုတ်များမှုမှာပဲပျော်ကြခုနပြောခဲ့ပြီရှိလို့ရတယ်အလုတ်တော့မများစေနဲ့တခုပဲလုပ်အလုတ်တခုတည်းသွားကိုစီးပွားရေးလုပ်ငန်းဆိုတဲ့တလန်းချောင်းနဲ့သွားတလန်းချောင်းနဲ့သွားကြီးပွားပါတယ်ဇီဝရေးနဲ့ပတ်သက်ဇီဝရေးပညာရေးဘာရေးပဲဖြစ်ဖြစ်ခန္ဓာပေါင်းစုံမှာအလုတ်များရင်ကိစ္စမပြီးဘူးတရားဓမ္မအားထုတ်တဲ့ပုံကိုယ်တွေလည်းပဲအဲ့ဒါလိုအလုတ်များနေကိစ္စမပြီးဘူးအလုတ်ကိုရှုပ်နေတာပဲသူတို့ဝေယဝိစ္စနော်တရားထုတ်မယ်ဆိုမှအိမ်ကမြင်ကွင်း
จ้าเรื่องนี้ส่งมีตัวอากงลงน่ะส่งตัวผมมาจุดเดียวเนี่ยซะท่าเดียวนี่ยอดเดียวหาวตรีท่าบีดอนยามเป็นยานเนี่ยไล่จีเอร่าเดียร์ยามาเมียนโลมาบุตัวเรียเดียร์ยิ่งดาวเวนเนี่ยบอกว่าเวนทัวตัวจีตุลอากงอยู่เลยท่านยาราเคลูเอามาคู่เลยกองเรียบาซาอยู่เลยเชื่อเลยไอ้ยันตัวมือปังการีอยู่เลยตุลเลยสิ่งสิ่งไหมเมื่อโกโซสองชั่งกองพยาอากงเตะเลยที่ตาจีที่ตาเงี้ยเนี่ยทั่วบุรีเนี่ยสิ่งตาเนี่ยสักครั้งเมื่อเนี่ยทัวลายเนี่ยด้วยอะตัวเราตัวเราที่ยาสักครั้งเนี่ยสิ่งต่อจากสิ่งกันมาต่อว่ามาก่ออภูรูคือสามีอะไรอภูพยาก้าลูกเนี่ยเรามาจีบว่าไหมฉันทำไม่รู้พอท่าละตัวเราลูกก็เชี่ยวไม่ได้ตะกุยตะกายมีอะไรลูกได้เราหนีหนีอะไรลูกพี่เนี่ยจ้ะพยาก้าเราไม่เนี่ยเนาะมีดามีดมีอากงลงมาเล่าเชื่อตากูเจนสไรสวยอะไรอย่างตัวเชื่อไม่จ้าได้ยังอากงลงมาพี่ได้กี่สาบะดูดีเอาแค่รอมหัวบุเอ็ดที่เราเอร่ากูรอมีเอาจีบะลอยมาบ้าพลาจวาเจนให้หันกินอยู่เจนชงโอ้ลูกเนี่ยมาจีบวายมั่วช้ามันนะอารูดันลูกเลยเบลอยมาไม่ยาวบุไอ้ลูกพลาจวาอะไรให้หันนี่เนี่ยเบลเล่าเชื่อจ้ามันจะได้โทเนาะการไปจาริจจานันนายใหญ่อะไรมีอาชีพเล่าเนี่ยจ้าละอากูยังเชื่อลูกอากูอะไรเยสิจาวเนี่ยป่านี่จ้าพยายามหาเรื่องไม่ได้เดียร์ลงว่าอุตส่าห์เจนมุกไอ้จ้าเนี่ยบ้าเลยแล้วเราว่าพูดอีกหนึ่งว่าเจ้าง่ายเรื่องเราได้ขาดทับไว้สบีพยายามถอดละพยายามช่วยเนี่ยช่วยสายวิจีเนี่ยใหญ่ถ้าละเราไปดูช่วยเสียดังเราเป็นเรามาอะไรพยายามจีไรเดียแต่กูท้องกันนั่นเราแต่ยังตามมาบ่เลยลาบยาเรดูอะไรพี่อาเราชีไลบีเราเซนซ่าเรเอทีเดียวฮะโอ้มาซ่าเรดูเรียวซาดีอะไรตัวจุ๋ยไลเองท่านเซนซ่าระตัวเราเราดีไปมาพยายามว่าให้ฮันนี่พลาดีจ้วงนี่จ้ะพี่เราไอ้สายวันนี้พี่ไปไลมาเนาะไอ้เราเรางานอะไรที่ยงเจงงานเสร็จเราได้ขาดทัชเองเขาอย่างได้ทำชีลได้การท่านี้อย่างเดียวเพียงนะเช่นงาเสร็จแล้วถ้าเกิดว่าตัวอะไรกงยูเนี่ยจ้าละแต่แกไอ้เสียรู้อะไรแต่แกเยซูบาสุซาดีเพียงหมดเลยพระเจ้าท่านอะไรจามีญาติลูกปานลูกเอร์ลูกันนะจริงๆก็เวรตัวอะไรแต่แกพัฒนาชีเลยปกติพยาฐานะมาเมียบีโตมาลูกเปียวเลยจ้าระมาเปล่าอะกูว่าพลาจวาจินให้ห่างกินเลยสระให้ดีห่างนี่เท่ากันลอยยิ้มหูบูไอ้ลอยยิ้มหูดาวลอยยิ้มเล่ากันไอ้ราไอ้ที่ลูกกูดูมีกูตอนนี้สาสุดเรื่องลาดงอ่ะมาเบียวเกี่ยวไอ้ที่ลูกกูดูมีฮะจวาเรื่องกูดูฮะจวาจินมาเป็นกิจปีเดเป็นมาไม่ยาวบูเลยแต่ที่เสียเราจี้อ่ะไอ้เราหนุนยาตาตาชาเลยถ้าอุจินุเบียวเห็นแต่เด็กพวกเอามันน่าลุลุท่าเบียวเรื่องมาสุลแต่ที่เสียเราอีเบียวท่าเรดีบันีเรามาอดมาบุรีดาดีบันีโรไอ้ลูดีบันีเรามาดูว่าเยี่ยห่าละไอ้จิ๋วกูมีโอ้กูบีโดเล่าเดอลูมีโอ้กูโลจวาระวาระกงดูกงเนี่ยเล่าเดอลูมีโอ้ฮะปารมีมันมีอาบูเลยปารมีสระมีมีแต่ดูเรื่อยพี่ปารมีมันมีอาวิมีมีแต่ดูมันมีพี่ยังกูเรียกสักคนเนี่ยมีอาวุธไอ้เรามาไอ้พวกกูเดียไม่อาวุธเปล่าละสักเล่าว่าละเล่นนี่โรไอ้บารมีสุราก็ดูเรียน้ำเลยจ้าวมีเมียได้ดูเรียพิสุรามีเมียได้ลงงานลงตัวมามีเมียได้ดูพิมาบ่โหจวาร์ได้ลงงานกับมีเมียดามาโมเวลุยมาบ่าพลาจวาจีนให้หันกินอยู่สุราทีมาเปียดาไอ้จีนชงโอ้เล่าเนยอยู่เล่าเนยมาจีบวายมุขะมันดาอดีจ้าเวแกดีรอไอ้เช่นมายีธาระบาลีตุยเลยสุรแต่เทศจวีรยาเดอคู่ฉันน่ะจะว่าเรื่องปกติอ่ะแต่ขาเรื่องตัดใจนั่นตัดเอาหน่ะตัดใจอะไรตัดใจเนี่ยอะไรแต่ยาเรื่องจังกันตัดเอาเนี่ยสาวเดียร์มาเราลูกเชียนยาบาร์เรื่องกงโกจีบีเรื่องที่เห็นนี่เรื่องปกติกงวยที่ยาบีบูจาเราตั้มยอดาจาเรื่องที่เห็นบีเราแต่เกี่ยสาวเดียร์ลูนี่เรื่องปกติกงวยจีที่ยาเนี่ยบีบูจาเราฟังไปเลยตั้มยอดาจาเรื่องอะไรหัวมาตัวอะไรลุยมาบับลาจวาเจ็บมาตัวกูนะจู่ยารอแต
ตะเกลูได้เนี่ยมาตั้วไปด่าปารมีเหมี่ยวได้เม็ดเม็ดได้ดูเยอะอภิสิทธาตบอทาจีมาได้อติญญาณရှိတဲ့ပုဂ္ဂိုလ်ရဲ့လောက်ရအဲဒီတော့အဲ့ဒါလည်းအစွန်းရောက်အောင်မတွေးနဲ့သူဟာအလူဒါနပြုလုပ်ရမှာယရဏ၃ပါးရဲ့နောက်ပြီးတော့အခုပြောတဲ့လိုအပ်နေတဲ့ဆင်းရဲတဲ့ပုဂ္ဂိုလ်တွေအပိုင်းနှစ်ပိုင်းရှိအဲနှစ်ပိုင်းလုံးမှာလိုအပ်တာကိုလိုအပ်တယ်လို့လောက်ရမှာဒါကြတော့ဆင်းရဲတဲ့ပုဂ္ဂိုလ်တွေပဲပြေမှာဘုန်းကြီးနဲ့စားစရာရှိတယ်သွားမလုဘူးဆိုပြီးအဲ့လိုလည်းမလုံနဲ့သူဟာပူဇော်တဲ့နေရာမှာသူကန္တယဟန္တာငါဆိုတာလည်းပဲသူတော်ဘာမျောပြီးစားရတာဒီတော့အပူတော့သွားမလုံနဲ့လိုတာတော့သွားအောင်မယ်ဆင်းရဲနှောပါတဲ့သူတွေအတွက်လည်းပဲလှည့်ပြီးတော့ကြည့်ရသေးတယ်အဲ့ဒါလို့ကြည်နိုင်တော့မှပါရမီမြောက်တာတဲ့ပါရမီဆိုတာမြင့်မြတ်တဲ့သူတို့ရဲ့အဖြစ်မြင့်မြတ်တဲ့သူတို့ရဲ့လောက်ရကြွားပြီးတော့လုံနေတာမြင့်မြတ်တဲ့သူရဲ့လောက်ရမဟုတ်ဘူးတဲ့ဒါအလကားပြောတာမဟုတ်ဘူးဆရာတော်ကြီးတွေတကယ်အဓိပတိဆရာတော်ကြီးတွေလည်းဒီတိုင်းညွန်ကြဖရာလည်းဒီတိုင်းညွန်ခဲ့တာအခုညွန်လားမညွန်လားဆိုတာစာအုပ်ထဲမှာပါပြီးသားပဲဦးဇင်းတို့ပြောတဲ့စကားလုံးဟာအခုတစ်လုံးမှမပါသေးဘူးသဘောတရားတွေရှိတာကိုနိုင်ရှင်ပြတာပဲရှိတယ်အခုသက်တည်အနေနဲ့နိုင်ရှင်ပြတာပဲရှိတယ်သဘောဒီတရားသဘောတရားတော့ဖရာကညွန်ကြပြီးသားဒါကြောင့်မလို့လူရင်းမပါဘလာကြွားခြင်းဟိတ်ဟန်ကင်း၍အချင်းချင်းအလုံနဲ့မှကြီးပွားရမဟုတ်ချအမှန်သာအလုံးလုံးရင်တလုံးတည်းလုံးပါလုံးတည်းသိမ့်မများနဲ့စာဝနေရေးအတွက်များများလုံးเสียမလိုဘူးတလန်းကြောင်းနဲ့လည်းပဲကြီးပွားနိုင်တယ်ရှိတယ်လုပ်ငန်းတွေတစ်ခုတည်းသာဇောက်ချပြီးလုပ်အဲ့ဒါကြီးပွားတယ်တည်ငြိမ်မှုရှိရတယ်လုပ်ငန်းတွေများလို့ချမ်းသာတယ်လို့တော့မထင်နဲ့အလုံးများရင်ပင်ပန်းလိမ့်မယ်အလုံးများရင်ပစ္စည်းတော့ရှိတယ်ပင်ပန်းလိမ့်မယ်ဆိုတာဒါကြောင့်မလို့ဘုရားကချမ်းသာစေခြင်းလို့တကယ်ဒီစီဥစ္စာလည်းရှိပါစေမလုံနဲ့လို့မပြောဘူးအလုံမများစေနဲ့အလုံကိုတကြောင်းနဲ့တာလုံကြီးပွားရေးစီးပွားရေးလုပ်ငန်းဆိုလည်းတလန်းကြောင်းနဲ့သွားအဲ့ဒီလမ်းကြောင်းအနေမှာငုံမိတဲ့တိုင်တက်နိုင်ဖြားရောက်ဆိုသလိုတဆိုင်မှမှသွားအဲ့ဒီလမ်းကြောင်းတကြောင်းနဲ့ကြီးပွားတယ်ဘာလုပ်ငန်းပဲလုပ်လို့ဟိုဆက်ဆက်ဒီဆက်ဆက်ရှောက်မလုံနဲ့တဲ့အလုံများတဲ့အတွက်ပင်ပန်းဆင်းရဲတယ်နောက်ပြီးတော့အဲ့ဒါလို့ဆက်နဲ့လုပ်တာဘယ်တော့မှလည်းပဲကြီးပွားတုတ်တက်မှုမဖြစ်ဘူးဆိုတဲ့သဘောလည်းပဲညွန်ကြတယ်လုပ်ငန်းရှင်တွေတတိတွေကအလုလာတောင်းတော့လူတယောက်ကအလုလာတောင်းတယ်သူမေးတယ်မင်းဘာလုပ်တတ်လဲလုပ်တတ်တဲ့အရာကိုကြည့်ပြီးခိုင်းနေတာဘာလုပ်တတ်လဲဆိုတော့ဟိုကလည်းပဲဘာမှတတ်တတ်မြောက်မြောက်တော့မရှိဘူးတိုးတော့ဟိုဆက်ဆက်ဒီဆက်ဆက်လုပ်တတ်သူအကုန်လုပ်တတ်ပါတယ်လို့ပြောအကုန်လုပ်တတ်ရင်မခိုင်းဘူးကွာတဲ့နော်အကုန်လုပ်တတ်တယ်ဆိုတာဘာမှမလုပ်တတ်တာပဲအကုန်လုတ်တတ်တဲ့ပုံကိုရှိသလားမရှိဘူး तू အကုန်မတတ်ဘူးဆက်နဲ့တတ်လို့လက်သမားလိုပယံလိုဟိုဟာလုတ်တလိုဒီဟာလုတ်တလိုဆက်ပဲတတ်တာတကယ်တတ်တဲ့လူက तू တတ်တဲ့လုပ်ငန်းတစ်ခုပဲပြောတယ်ဘယ်တော့မှအများကြီးမပြောဘူးဘာလုတ်တတ်လဲလို့မေးအကုန်လုတ်တတ်ပါတယ်ဆိုရင်အဲ့ဒီပုံကိုဘာမှမတတ်ဘူးဒါမှတ်ပြီးတော့အဲဘာလုတ်တတ်လဲဆိုတကယ်ကျွမ်းကျင်တဲ့လူက तू ကျွမ်းကျင်တဲ့လုပ်ငန်းတစ်ခုကို तू ကထုတ်ပြောတယ်ကွန်ပျူတာတတ်တဲ့လူကဟာကွန်ပျူတာတတ်ပါတယ်နော်ဘာတတ်တဲ့လူကဘာတတ်ပါတယ်ဆိုတော့သူတို့ထုတ်ပြောကြအဲတကယ်မတတ်တဲ့သူကဘယ်လိုပြောလဲအကုန်လုံးတတ်တယ်လို့ပြောတယ်အဲ့ဒါဘာလဲဆိုတော့အခုကိစ္စများတယ်ဆိုတဲ့ကိစ္စမှာဆက်နဲ့အဲ့ဒါလိုလုံးကိစ္စမှာဟိုဆက်ဒီဆက်အာဟိုအလိုလိုဒီအလိုလိုဟိုလဲပါဒီလဲပါဆိုရင်တော့အဲ့ဒါကိစ္စများတယ်ကြီးပွားတုတ်တက်မှုလမ်းမရှိဘူးမချမ်းသာဘူးလို့ပြောတာမချမ်းသာတာပစ္စည်းမရှိဘူးမရဘူးလို့ပြောတာမဟုတ်ဘူးရှိချင်းရှိမယ်ရချင်းရမယ်အဲ့ဒီပုံကိုဘယ်တော့မှမချမ်းသာဘူးလို့ပြောတာပင်ပန်းနေလိမ့်မယ်ဆင်းရဲနေလိမ့်မယ်အလုပ်များတဲ့အတွက်ဒါကြောင့်မလို့လူရင်းနဲ့အလုပ်တစ်ခုကိုဆွဲဆွဲမြဲမြဲထီထီမိမိလုပ်ပါအဲ့ဒါဆိုရင်ကြီးပွားတိုးတက်လိမ့်မယ်ရှိလဲရှိလိမ့်မယ်ချမ်းလဲချမ်းသာလိမ့်မယ်လို့ဘုရားကအဲ့လိုညွှန်သွားတယ်နောက်တော့ရှိစေပါရှိသေးတယ်အောက်မှာဝမှုစားမှုနေထိုင်မှု၌အဲဖာကြည့်တော့မပြုတ်ကိန်းကစခန်းမကြီးအဲ့ဒါပဲရရသုံးနဲ့ရရသုံးမနေ့ကပြောခဲ့တယ်လူတွေဟာသူများဟာတိတ်အကောင်းထင်တတ်ကြအကောင်းထင်တော့လူချင်းရောကိုရတာတော့ကိုအကောင်းမထင်ဘူးအဲ့တော့ရတာကိုကိုမသုံးချင်ဘူးအဲသူများဟာဘယ်ကိုကကြော်ချင်တယ်နှိုက်ချင်တယ်အဲအဲ့တော့
ไอ้ที่ตัวว่าฮะกูบาดากูตัดสินนะว่ากูลาเรอโวกูลาเรลุไม่ถึงตุ้มยากูจีบีรอตุ้มยากูลาเรลุถึงเนี่ยกูว่าตุ้มยากูดาวลาเรลุถึงจ้าไอ้ที่ตัวว่าเว้ยเผยยาเว้ยพี่พี่ไอ้เราสิ่งกูชอบบีรอเนาะยายาโตยาเรฮาโตชิมมยาเนี่ยซาดิยาเรเลดีใจไหมกูบาดากูเชื่อซาตุ้มยาเชื่อดามากาวเนี่ยไม่ถึงเนี่ยมากาวมาตุ้มยาเชื่อได้กูว่าตากูกูก้องเชงกูว่าตากูเช็บีก้องซาลุยาแต่ว่าลุยามาเทียงดูมีอะไรดราม่าก้องเนี่ยไปเทียงยาโอ้บอกดูเลยด่าไปเช็ดากูเลยด่าไปเช็ดาตัวโตลุยาตบ่าวายาลีโอ้สกปรกชีเดมาละยวนวะหายวามีกูมาซาหูซะละจ้าบุละเอราเบแต่เจ้ากูกูยวาเรมามีดาเรมีดมีเดชีจ้าด้วยบางอย่างเราเย็นนี่แหละเย็นนี่เราไม่ละอุทัยนะแต่ใช้ยาบาหมันดียามันดีหัวก้าวมันดีสมันดีโยกาชีมันดีมีชีมันดีจ้าเราเทียนชีบีเราใช่จ้าเอราจอบีเราหัวไปยาตัวปูจ้าปัญญายาจ้าเอริลูรีอยู่เว้ยเนาะดูว่าก็นี่นานี่เราเช่นยังไม่มีหูเอาเวียวไปมีเนี่ยเอาเวียวมีเนี่ยสระดีเนี่ยมีเนี่ยมั่วบุเอาเวียหาไปก้าวเทียนนะนี่ว่าก้าวมันรู้มาไม่เทียนจ้าเราอยู่อันว่าอยู่อันเนี้ยมาสาวุสเลยสักกบุญนี่ทั่วลาระอะกูเบียวเลยได้ไหมกูจะมาชี้นี่เลยฮะกูพัฒนากูเส้นพีบีดาเส้นพีบีดาเอร่าตุ้มยาฮะก้องเทียนสิกาโลจินแต่มือวันยาวเนี่ยมาป่อรอโลจินว่าคำมาจูซาพิโลวายาลาโรตเกโรบ้ามามะฮูบุตุ้มยาฮะยาวยูจีกูเลยเรียกยาวไลบ้ามามะฮูบุสุราดีเลยไอ้เราบ้ามามะทูมันเนี่ยบอกแกเลยดูดูเวสระอะไรกูหากูก้าวบิดากูหาเนี่ยกูพิจารณาบิดาไอ้ตุ้มยาหามาก้าวเทน่าเดี๋ยวตัวว่าจะก้าวเนี่ยเทน่าไอ้ที่ก้าวเทน่าฮาเลยยาวน่ะยูจีเล่าเทียวไลน์บ้ามาไม่เข้าป้อมแต่แกบ้ามาไม่เข้าบุตรอะไรเลยบางทีลูกบ้ามาไม่เข้าเลยสระกูพิจิตรพิจารณาอู้กูพิจิตรจ้าวก้าวมาไม่เทน่าจ้าวไอ้นาฏกูเปลี่ยนด้วยนาฏกูก้าวเทนอู้มาเว้ยไอ้ที่เราอะไรมาสู้ในเนี่ยเช่นเนี่ยมีโอกาสเช่นเดียวกับยาวบิดาเอรุลุพี่มาสู้ลุยากาคุกุสานียามาชิดาวุ้มซามุนีได้มุนายมาพิวเก่งกันสักคำมาจีเซจีมาเวนเช่นเดียวกับอะไรยาเดียร์เนี่ยไปกัวกุมวยลอยอังจูซาจาร์เดเอรินยามายังฮันนี่ตัวเล็บเนี่ยงจาร์ฮาราชิบาร์เดยังฮันสุราตไปเดลงเด้งอันดูเนี่ยสูบีอันเดมัวเนี่ยอังป่ออังพี่ยากาเนี่ยงจาร์ฮาราลูอัตลาวไปโตงานลูกอัตลาโตเองได้ยังฮะยังดูยังจิ้งวะเออลูกอัตได้ได้ปูลายเองพูดจาพี่ก็เล็บเป็นวิโยมาตัวไหนมาลานายพยายามเล็ดเรียกอาเชียงอุบัติเดินอัตราชิเกบุเลยตัวพี่ซีพี่ซีอะไรด่าสุดพยายามก็ตัวน่าสงสารก็งเลยยี่สูบวิโยมีแต่เนาะยังบอกมาพี่ซีเดียมียี่สูดเลยด้วยก็งเลยสิ่งนี้ยาวตัวกงเนยยาวเว้ยพี่ลูกเก๋กงเนยยี่สูบีดอไอรีโอ้อาบ่ลูกเปียงวิโดขอดีอะไรบ่ตั้งอะไรอ่ะเอร่าลูรานเนรีเมอาเมียเบเนอปูรีตู้สาวเนาะอปูรีเนี่ยเดินซีบีดอมาตัวไหนมาลานไหนพี่ซิโอซาเมียเมียชิ่งตัวร่มเฮซูยิ่งไอรีพี่ซิโอซาเรียงจ้าร้านเนี่ยเดินยาชี้ยาร้านเนี่ยเมียหายเชิงกูยามาจะกบุญเนี่ยมาเชื่อมียนตะขาด้วยไปจีตเลเจสเลยปีนไหนอะไรยามาบีโฮเรียเทียนยาละปะกันที่เราเทียอะกูจะรีเวไอ้ราบาบิโลเลสุโรไอ้ลูอะปูเรียเชื่อมียนตะขาด้วยไปจีตเลเจสุดุโรอะปูเรียชาวโลกด่าตัวเดียจีตกุเนท่าตัวไรยาเลยทานเนี่ยโอเชวินนาวินเปวินยาวินไอ้รุ่นลูกเลือกได้ขนาดโออะปูเรียกูน่าวพูดบาดาพยากาเด็กเองยงจากเกล้าดูยงจากเกล้าฮาริยาตัวเราเก่าเนี่ยเอราริยาตีดีจ้าจ้ามาป่าวปูเรียวว่าววิดีดีวาดาดาเนี่ยป่าวนะตีดีจ้าจ้ามาป่าวรอเอริลันยาวามันไล่นายเอเกยุ่งมีอะไรเชื่อมีเลทเหกานอร์ฮารุเจนเซดารุดูรุเลทเหกาทีมูวาราเรดาตีรุดูรุลูกเฮียนอะคุณน่าลุริยาเอซีซีนีเนี่ยนี่ยาเนี่ยมาบีโฮโรงอ่ะจริงจีบาร์เลยสุดาเนี่ยป้อมกูไอ้เชี่ยมีเนี่ยเดี๋ยวเนี่ยป้อมในยาตัวเนี่ยมันก้าวหรอวะ
ไอ้เนี่ย200 300 ลောက်ตรงอ่ะกูยุโรปโดอเมริกาโดสระหลูย้ายเนี่ยบ้ามาไม่ยินเจได้อูตูรุมาบ้ามาไม่ရှိได้อูဒါပေမဲ့သူတို့ဟာအဲ့ဒီကစပြီးတော့တီထောင်လိုက်တာအခုချိန်အခုပေါက်ပွားလာတဲ့ပုဂ္ဂိုလ်တတဝါလေးတွေကြတော့ကောင်းကောင်းမွန်မွန်နေရဘာမှတိတ်မလုပ်ရတော့စက္ကရိယာတွေနဲ့ယူပဲလှုပ်လို့အထင်ကြီးလို့ပြောတာမဟုတ်သူတို့ဘာလို့ဒီလိုဖြစ်လာလဲဆိုတော့ဟိုးတုံးကလှုပ်လာလို့စစချင်းပေါ်တာဘယ်သူမှမရှိကြအခုဒီမှာကြတော့အပြစ်တင်ရှေ့ရပုဂ္ဂိုလ်တွေအပြစ်တင်ရရှေ့ရပုဂ္ဂိုလ်တွေကမလှုပ်ခဲ့တော့အခုမှထလှုပ်လို့ရလဲပဲတော်တော်ကြီးခက်ကိုပကံဟာဘုရားတွေတော်တော်ပေါ်တယ်ဘုရားတွေပေါ်တော့ဒီဘုရားတွေကအလကားဆောက်ရတာမဟုတ်ဘူးအုပ်ဖုတ်ရအုပ်ဖုတ်တော့ဘာလို့อ่ะတစ်ပင်တွေခုတ်အုပ်ထင်းအတွက်အဲဒီမှာတစ်တော်ပြုံပြီးတော့ပကံဟာတက်ကံဓာရလို့ဖြစ်သွားတယ်တွေ့လားအဲ့ဒါအဲ့ဒါလို့တစ်တော်ပြုံပြီးတော့ရေ6သဲဘူးလိုက်ဆိုတာရေ6ရင်သဲဘူးကလိုက်တာရေ6သဲဘူးလိုက်တော့အဲ့မှာမျက်ခံစားယောဂါတို့အနာကြီးယောဂါတို့ဖြစ်ပေါ်ကျမ်းမာရေးပါပြက်ဒါပေမဲ့အဲ့ဒါလူတွေကမမြင်ကြဘူး။အညာရိသမှာကျမ်းမာရေးထိခိုက်တာများတယ်။အဲ့လိုအနာကြီးယောဂါတို့မျက်ခမ်းဆက်တို့ယောဂါတွေဖြစ်။ဘာဖြစ်လို့ဖြစ်လဲသူတို့ဒေတာပူပြင်း6တွေ။မြေ6ပြီးတော့သဲဘူးလိုက်တာ။ဘာဖြစ်လို့သဲဘူးလိုက်လဲတစ်ပင်တွေမရှိတော့။တစ်ပင်တွေဘာကြောင့်မရှိလဲဆိုတော့အဲ့လိုပဲအဲ့ရနေပြီးတော့တစ်ဆက်တည်းသွားတော့တာပေါ့လေ။ဒါဟိုးတွေကနေစလာလိုက်တာ။ဗကံမဘုရားတွေကဂုံယူစရာသမိုင်းအမွေအနှစ်ရှေးဟောင်ပစ္စည်းပဲကြံတော့တယ်ဘုရားရဲ့အနေနဲ့ကြံတာမဟုတ်ဘူးရှေးဟောင်ပစ္စည်းအနေနဲ့ပဲကြံတာအဲ့ဒါကိုဒီမှာမှတခါဟိန်လူလက်ရတွေကရောရှုပ်ချက်ခတ်နေတာကဲအဲ့လောက်ရှုပ်ချက်ခတ်ပြီးတော့ကိစ္စတွေများလာခဲ့တဲ့အချိန်ဤအခုမှလာပြီးတော့ခံရတာလည်းမပြောနဲ့တော့ဘောဟိုတည်းကဖြစ်လာခဲ့တဲ့အချိန်ဤတောင်းဘုရားကိစ္စမများနဲ့လို့ပြောထားတာသူတို့ဟိုတုန်းကများခဲ့တဲ့ကိစ္စဟာလူရင်းမပါဘူးဘုရားတဆုတဲ့ရင်ပကံတတိုင်းပြည်လုံးကိုးကွယ်လို့ရပကံရှိတဲ့လူကြီးအကုန်ကိုးကွယ်လို့ရမလှုပ်ရှားလို့မဟုတ်ဆိုမှလည်းဘုရားတဲ့လူရင်းမပါဘဲနဲ့တွေ့ကြရတယ်ရှောက်လို့လို့အဲ့လိုဖြစ်လာတာအခုလည်းပဲအဲ့ဒါလေးနဲ့ဆက်လို့ကိုယ်အိမ်ကိုယ်ရာလည်းပြန်ကြည့်အောင်ကိုယ်ကတော့ဘာဘာသာလို့မေးရမှမသိဖြစ်နေမှာဘုရားရှင်မှာဘုရားတွေရောနတ်တွေရောဘိုးတော်တွေရောကတော်ဘွဲတွေရောညောင်ရိုးတွေရောအမွေးတိုင်းရောရှုပ်ရှက်ခတ်နေရင်တင်းတို့ဘာဘာသာလဲလို့မေးရင်ဘယ်လိုဖြေရမှမသိဘူးဖြစ်နေအဲ့ဒါဘူးကိစ္စအလုတ်များတဲ့ခေါ်တယ်တချို့တွေ့ဘူးလေဘုံကြီးကျောင်းနေလဲဒီတိုင်းမှာကတော့ဝဲတွေမှာကိုယ်ဝဲဆယ်ဝဲထိုးတာပါသေးတယ်ဘာတွေလဲမသိဘူးအဲ့ဒါဘုရားကကိစ္စမများနဲ့အလုတ်လုတ်ရရှိဥဒိတဇေဒီတဆူကိုတတ်တတ်ရရရှင်းရှင်းလင်းလင်းကြာကြာနာနာတီထားပြီးဘုရားကိုစိတ်ကြည်လင်အောင်အာယုံပြုဘုရားကုံအာယုံပြုတော်ပြီဗောအဲ့ဒါကိုပဲတခါတည်းဘေးနားမှာအများကြီးပဲရှုပ်ကလေးခတ်နေတာပဲအေးအဲ့ဒါဘသူ့ကိုပြောတယ်တော့မဟုတ်ဘူးအကုန်လုံးကိုပြောတာနော်အကုန်လုံးကအဲ့ဒီတိုင်းပဲမတွေ့ပေမဲ့မရောက်ပေမဲ့အဲ့ဒီလိုဖြစ်နေကြလိမ့်မယ်ဆိုတာဒါတွေ့ပြီးသားအဲ့တော့ဒါဟာအလုံရှုပ်တယ်လို့ခေါ်ပါတယ်ကိစ္စများရင်မကြည်ပွားဘူးမချမ်းသာဘူးတရားလမ်းကြောင်းမညီဘူးဆိုတာအခုပြခဲ့ပြီးပြီအဲ့တော့တိတ်ချုပ်ချုပ်ဖြည့်ဖြည့်တွေလုံမနေနဲ့ပုံနေလဲမျိုးမျိုးထားမနေနဲ့တခုပဲထားကျန်တာတွေဟိုနှိမ့်တော့ရတာသွားပို့လိုက်ပြီးတော့အဲ့ဒါလိုများများစုတဲ့နေရတာသွားပို့လိုက်စုတယ်ဒီဆွေတော်ဘုရားဆိုလဲစုတယ်အများကြီးပဲတကယ်လို့အိမ်မှာရှုပ်နေအဲ့ဒီဘုရားတာသွားပို့လိုက်အိမ်မှာသွားစုလိမ့်မယ်ဒီပုံမှာလဲနေဘုရားတွေလဘုရားတွေဘိုးတော်တွေအားရှုပ်ချက်ခန္ဓာဘလူတွေရောဘယ်ကောင်းနေဘလူရောက်နေမှန်းတော့မပြောတတ်ဘူးကဲအဲ့တော့အဲ့ဒါဟာအခုဘုရားဟောနဲ့ညီသလားမညီဘူးလားဆိုရင်မညီပါဘူးမညီဘူးတိတ်လဲပြောလို့ ਆ မဖြစ်ဘူးနားလည်ရင်ကိစ္စမကြည့်ဘူးနားမလည်ရင်ပြဿနာရှာအဲဒါကိုလည်းပြန်မေးပေါ့အလုံရှုံမရှုံဆိုတာမလုံအောင်လို့တော့မဟုတ်ဘူးလူရင်းမပါတာတွေကြွားတာတွေဝါတာတွေအဲ့ဒါတွေဖယ်ထားပြီးတော့အလုံကိစ္စနည်းနည်းနဲ့တခုတည်းနဲ့ကိစ္စပြီးအောင်လုပ်ပါတဲ့အဲ့ဒါဆိုလို့ချင်းရင်ကြည်ဘွားတို့တက်မယ်ချမ်းသာမယ်မေတ္တာတွေလည်းဖြစ်တယ်တရားလမ်းကြောင်းလည်းမှန်တယ်ဆိုတာအဲ့မှာပြပြပါပြီအဲဒီနေ့အချိန်ကလည်းစိတ်နေပြီမနေ့ကတော့ကိုရောက်သွားတာပဲအဲဒီတော့ဒီလောက်ထားပြီးနောက်တစ်ပတ်ကျမှပဲဆက်တာပေါ့ဘုရားသာသနာစီရင်ဒိဋ္ဌု၃ချိန်ဖြင့်အဆုံးသတ်ကြရအောင်ဘုရားသာသနာစီရင်ဒိဋ္ဌုဘုဒ္ဓနာသနံစီရံတိဋ္ဌတု
พุทธาทาตนะสีระไตรจตุทาตุทาตุทาตุ